အားလုံးပဲမင်္ဂလာပါ TK Traveling Vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဘုရားကတော့ရန်ကုန်မြို့မင်္ဂလာတော်မြို့နယ်ပြည်လမ်းမပေါ်မှာတည်ရှိတဲ့တမိုင်းဝင်ကြိုက်ကလော့ဇေဒီတော်မြတ်ပဲဖြစ်ပါတယ်အဲ့တော့ဇေဒီတော်မြတ်ထဲမှာရှိတဲ့ဘုရားတွေကိုတော့ဖူးအောင်ကျွန်တော်နဲ့အတူထဲထဲကိုလိုက်ခဲ့လိုက်နော်ကျွန်တော်တို့ဒီကြိုက်ကလော့ဖျားမှာရှိတဲ့ကျွန်တော်တို့ကြိုက်ကလော့ဖျားရဲ့သမိုင်းကြောင်းတွေကိုမေးဖို့အတွက်ဒီကြိုက်ကလော့ဖျားမှာတာဝန်ယူနေတဲ့ဂောဘကအဖွဲ့ကအဖားတွေနဲ့ကျွန်တော်တို့ဒီရင်မြင်တော်မှာကြိုက်ကလော့ဖျားရဲ့သမိုင်းလေးကိုမေးဖို့အတွက်ကျွန်တော်တို့ဖျားပေါ်မှာတွေ့ပါမယ်ဟုတ်ပါမင်္ဂလာပါဗျမင်္ဂလာပါဟုတ်ပါမင်္ဂလာပါဘာဟိုပေါ့ဒီဖျားမှာတာဝန်ယူထားတဲ့အပိုင်းလေးနဲ့အဖားရဲ့နာမည်လေးလည်းမိတ်ဆက်ပြီးပါဘာကတော့ဒီသမိုင်းဝင်ကြိုက်ကလော့ဇေတော်မြတ်ကြီးရဲ့ဟုတ်ဘန္တာတော်ထင်းဂောပကဟုတ်ပါဥက္ကဋ္ဌဦးလာရွှေမောင်ပဲဖြစ်ပါတယ်ဘာကတော့အဖားရဲ့နာမည်လေးလည်းမိတ်ဆက်ပြီးဦးကတော့ဦးလာထွေးပါဟုတ်
သမိုင်းဝင်ကြက်လို့ဇီတော်မြတ်ဒီဘန္နာတော်ဒီဘောဘကပွဲတွဲပဲအတွင်မှုဖြစ်ပါ ဟုတ်ကဲ့ပါပါဟုတ်အဘကျွန်တော်တို့ကလေဒီဖရားရဲ့သမိုင်းလေးကိုကျွန်တော်တို့ဘလော့ရိုက်ပြီးတော့ကျွန်တော်တို့ကတင်နေတာပေါ့နော်တင်နေတယ်ဆိုတော့ကျွန်တော်တို့ဒီဖရားရဲ့သမိုင်းအကျဉ်းလေးလည်းပြောပြပေးပါအောင်ဘာလို့သိသလဲဒီဖရားရဲ့သမိုင်းနဲ့ပတ်သက်လို့ရှိရင်တော့ကျွန်တော်တို့ကနှစ်ခုခွဲပြီးတော့ပြောရမှာပေါ့နော်ဟုတ်ပါဒီဖရားရဲ့ဂုံးတော်သမိုင်းရဲ့နောက်တစ်ခါဖရားဖြစ်ပေါ်လာပုံသမိုင်းရဲ့ပေါ့နော်နှစ်မျိုးနှစ်စားရှိပါတယ်ဟုတ်ကဲ့ပါဒီဖရားကြီးဂုံးတော်သမိုင်းဖြစ်ပေါ်လာပုံကတော့ကျွန်တော်တို့ကာကုတန်ဖရားမြတ်စွာဘုရားလက်ထက်ကပေါ့နော်ကာကုတန်ဖရားဆိုတာဖရား၅ဆူရှိတဲ့တဲမှာသူကပထမဆုံးပွင့်တဲ့ဖရားပေါ့နော်အဲဒီနောက်မှာကာကုတန်ဖရားဂေါနာကုံဖရားကတ္တဗဖရားနောက်တစ်ခါဗိမိရိယမြတ်စွာဘုရားဆိုတာဖရား၅ဆူရှိတာပေါ့အဲ့တော့ဒီဂုံးတော်ရဲ့သမိုင်းဟာအင်ပနန်စောပါတယ်နော်ကာကုတန်ဖရားလက်ထက်ကလေးကကာကုတန်ဖရားဒီဒီမှာဝင်တာတောင်တန်းတောင်ဆွေပေါ်မှာနော်ဇန်သမာပဝင်စားပြီးတော့နော်ဟိုဇန်နဲ့6နေတဲ့အချိန်မှာဇန်သမာမဝင်စားတဲ့အချိန်မှာဇင်းကြံ6တဲ့အချိန်မှာဟိုဒီတောင်ကုန်းပေါ်ကိုရောက်ရှိလာတာပေါ့နော်တောင်ကုန်းပေါ်ရောက်ရှိလာရဲ့မှာဒီတောင်ကုန်းပေါ်မှာနေပြီးတော့ဒေဝရက်ခဘလူးနော်နတ်ဘလူးဒီနေကြတယ်အဲနတ်ဘလူးတွေကနေပြီးတော့ဖျားကိုတွေ့တဲ့ခါကျတော့အသင်လူသားသင်ကိုတော့ကျုပ်တို့ဖမ်းမယ်စီးမယ်ကျုပ်သင်ရဲ့အသားကိုကျုပ်တို့စားတော့မယ်ဆိုပြီးတော့ဒီမြတ်စွာဘုရားကိုဝိုင်းပြီးတော့ဖမ်းကြတာပေါ့လေဖမ်းကြတဲ့အချိန်မှာမြတ်စွာဘုရားရဲ့ဘုန်းတော်အနန္တကံတော်အနန္တညာတော်အနန္တတကူတော်အနန္တတွေနဲ့ပြည့်စုံတဲ့ခါကျတော့နတ်ဘီလူတွေကဘလို့မှဖမ်းလို့မရဘူးဘုရားရဲ့တကူကြောင့်အဲ့တော့နတ်ဘီလူကဘာပြောလဲဆိုဟာဒီလူကသိတိရှိတဲ့လူသားတွေဖြစ်လိမ့်မယ်ဘာတို့ကတော့ဒီလိုဖမ်းလို့ရမှာမဟုတ်ဘူးအဲ့တော့သူ့ကိုတကူပြန်ပြီးတော့သူ့ကိုစားတော့မယ်သူ့ကိုတပ်ဖြတ်စားတော့မယ်ပြီးတော့မြတ်စွာဘုရားတကူပြန်ဖို့သူကစိန်ခေါ်လိုက်တဲ့သဘောပေါ့လေအဲ့တော့မြတ်စွာဘုရားလည်းခွင့်ပြုတော်မူတဲ့အတွက်နော်မြတ်စွာဘုရားနဲ့ဒေဝယက္ခနတ်ဘလူနဲ့တကိုးပြန်ရတာပေါ့တကိုးပြန်တဲ့ခါကျတော့နတ်ဘလူကနေပြီးတော့ဟိုးရေအောက်သမုဒ္ဒရာကျမ်းပြင်ရဲ့အောက်မှာသွားပုံးတယ်ပုံးတဲ့ခါကျတော့မြတ်စွာဘုရားကနော်ဒိဗ္ဗစိတ်ခုနဲ့ကြည့်လိုက်တဲ့ခါကျတော့သူပုံးနေတာကိုတွေ့တယ်ကဲသင်ဘလူသင်ထွက်ခဲ့လောသင်ကိုကျွန်တော်တွေ့ပြီနော်သင်ထွက်ခဲ့လောဆိုတော့အဲ့ဘလူကြီးကနေထွက်လာတယ်ထွက်လာပြီးတော့ဒါပထမအကြိမ်မြတ်စွာဘုရားကိုအရှုံးပေးရတာပေါ့နော်ဟုတ်ကဲ့အဲ့တော့အဲဒီဘလူးမင်းကနေပြီးတော့မြတ်စွာဘုရားမှမသိသူကလူသားမှမသိတာကိုသင်လူသားသင်ပုံးလေးရောက်ပြီသင်ပုံးတော့ဆိုတော့မြတ်စွာဘုရားကဘလူးမင်းရဲ့မျက်ခုံးပေါ်မှာဇင်းကြံ6ပြီးတော့နေတယ်ဘလူးမင်းကနော်လိုက်ရှာတယ်သူရဲ့ဟိုဘာပေါ့ညာတော်တွေနော်အာယုံတော်တွေနဲ့လိုက်ရှာတဲ့ခါကျတော့ဘလို့မှမတွေ့ဘူးစက်ကြောက်လား1000ထိလိုက်ကြည့်တယ်မြတ်စွာဘုရားကိုမတွေ့ဘူးမြတ်စွာဘုရားကသူ့ရဲ့မျက်ခုံးပေါ်မှာဇင်းကြံ6နေတာကိုဇင်းကြံ6နေတာဆိုတော့မတွေ့ဘူးအဲ့တော့ကဲအသင်လူတော်သင်ထွက်ခဲ့လောသင်ကိုကျုပ်တို့ရှာမတွေ့ဘူးသင်ထွက်ခဲ့ပါလောကျုပ်တို့အရှုံးပေးပါပြီဆိုတော့မြတ်စွာဘုရားကကိုရောင်ကိုတင်ပြပြီးတော့ဒီဇင်းကြံ6ကနေထွက်လာတာပေါ့ဟုတ်အဲ့တော့သူတို့ကအံ့ဩသွားတယ်ဒီပုဂ္ဂိုလ်ဒီနော်ဘုန်းတော်အနန္တကံတော်အနန္တတကူတော်အနန္တနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်တယ်သင်နဲ့ဖြစ်တဲ့တရားဓမ္မတွေကိုကျွန်တော်တို့ကိုဟောပြောပြသတော်မူပါဆိုပြီးတော့တောင်းပန်လျှောက်ထားတယ်သူတို့လေးမှားပါတယ်ဆိုပြီးတော့အဲ့ဒီအချိန်မှာမြတ်စွာဘုရားကတရားဟောတဲ့အတွက်သူတို့ကအဲ့ဒီနေ့ကစပြီးတော့နော်တတ္တဝါတွေကိုတပြစားတော့ချင်းမှဆိုတော့ခြောင်ကြည့်ပြီးတော့ဘာသာတရားကိုဟာဟိုလိုက်စားတဲ့နော်တကယ်ကိုမုံမြတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များတွေဖြစ်သွားတယ်လို့ဒါသမိုင်းမှားတမ်းရတွေ့ရှိရပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ကြက်ကလော့ကြက်ကလေးဆိုတာဒီနောက်မှာညီနောင်ဖရားတွေရှိပါတယ်နော်ကြက်ကလေးဖရားကတော့ဟိုးဘက်အချမ်းမှာနော်ဒီတဲ့မလှမ်းမဝမ်းမှာရှိပါတယ်ဟုတ်ကဲ့နော်အဲ့ဒီဟာတော့မြတ်စွာဘုရားပုံးတဲ့ဖရားပေါ့နော်ဟုတ်ကဲ့အဲ့တော့ကြက်ဆိုတာတော့ကျွန်တော်တို့မွန်ဘာသာနဲ့ဆိုရင်ဖရားကလက်ဆိုတာတော့ပုံးတယ်လို့အဓိပ္ပာယ်ရတယ်နော်မြတ်စွာဘုရားပုံးတဲ့ကုန်းတော်ကိုနော်ကြက်ကလေးကုန်းတော်ဖြစ်ပြီးတော့အဲ့မှာပဲဘုဒ္ဓတိကြက်ကလေးဇေတော်အများကြီးတဆူနော်တပ်ပေခန့်ညော့စွာနော်ဒီရှိတော့တာဖြစ်ပါတယ်ဒီကုန်းတော်ကတော့မြတ်စွာဘုရားပုံးပြီးတော့နော်ပန်းဘလူးမင်းကနေပြီးတော့ပန်းဆက်တာပေါ့နော်သူအရှုံးပေးပြီးဆိုပြီးတော့မြတ်စွာဘုရားကိုလည်းဒီကုန်းမှာဖူးမြော်ဖူးတွေ့ရတဲ့အတွက်ဒီကုန်းကိုတော့ပန်းဆက်တဲ့ကုန်းနောက်တစ်ခါမြတ်စွာဘုရားကိုဖူးတွေ့ရတဲ့ကုန်းဆိုပြီးတော့နော်ဒါဟိုကြက်ကလော့ဆိုပြီးတော့ဟိုခေါ်တာပေါ့နော်ကြိုက်ဆိုတာဘုရားကလော့ဆိုတာတော့ပန်းပေးသည်နောက်တစ်ခါဖူးမြော်ဖူးတွေ့သည်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ဒါမွန်ဘာသာနဲ့ဆိုလို့ရှိရင်ဒါကြောင့်မို့ဒီကုန်းတော်မှာလည်းပဲအခုမြင်တွေ့နေရတဲ့ဘုရားကြီးကိုနော်
ဒါနှစ်ပေါင်း2500ကျော်တည်းကဒါတည်ထားခဲ့တယ်အခုတည်းဒီလေတင်းတေစွာတပ်ပေစွာเนาะကြီးညိုပွေစွာဘုရားကြီးတဆူဒါတွေ့မြင်ရတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကြက်ကလို့ဇီရီတော်ရဲ့เนาะဂုံတော်သမိုင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါဘာကျွန်တော်တို့ခုနကတော့ဒါဖះရဲ့တမိုင်းပေါ့ဒီကုန်းရဲ့ဂုံတော်သမိုင်းဒီဖះကြီးဖြစ်ပေါ်လာတဲ့တမိုင်းအကြောင်းလေးလည်းပြောပြပြီးဟုတ်ကဲ့ပါဒီဘုရားကြီးဖြစ်ပေါ်လာတဲ့သမိုင်းကတော့ဟုတ်နော်မဟာကရုဏာရှင်ဟုတ်နော်ဘောရမမြတ်စွာဘုရားပြန်လွန်တော်မူပြီးတဲ့နောက်ပေါ့နော်ဟုတ်ဟောပေါ့နှစ်ပေါင်း235ခုနှစ်မှာဒီပေါ့ပါတလိပုဒ္ဒပြည်ရှင်သီရိဓမ္မလောကမင်းကြီးလက်ထက်ပေါ့အဲ့မှာဒီဗုဒ္ဓသာသနာကြီးမပြောက်ကွယ်အောင်ဘုရားဟောတဲ့တရားတွေနော်ဓမ္မအစစ်တွေနော်ပြန်ပေါ်အောင်ဆိုပြီးတော့ပထမဆုံးသံဃာယနာတင်တယ်ဒုတိယသံဃာယနာတင်တတိယသံဃာယနာတင်တယ်အဲ့ဒီအချိန်မှာအဲ့ဟာပေါ့နော်ဒီသီရိဓမ္မလောကမင်းကြီးဦးစီးပြီးတော့နော်ဒီရှင်သောနာစတဲ့ပုံကိုယ်တွေနဲ့နေပြီးတော့ဒါသံဃာယနာတင်ခဲ့တာပေါ့သံဃာယနာတင်ပြီးတော့ကိုယ်တိုင်းကိုယ်ဌာနကိုသူကဆေလွှတ်ခဲ့တယ်ဆေလွှတ်တဲ့အချိန်မှာကျွန်တော်တို့ဒီမြန်မာပြည်မှာရှိတဲ့သူဝန္ဒဘူမိပေါ့နော်တထုံကိုစပြီးတော့ဆေလွှတ်ခဲ့တယ်သူဝန္ဒဘူမိတထုံဆေလွှတ်တဲ့ခင်မှာအောက်မြန်မာပြည်မှာရှိတဲ့ဟာလားဘုရားတော်များများကဒီဟွာပေါ့ဒီဓမ္မသောကမင်းကြီးတည်ခဲ့တဲ့8,400တဲမှာတော်ပါတယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်အဲ့တော့အဲ့မှာဟိုတထုံကိုဆေလွတ်တဲ့အချိန်မှာနော်အဲ့တထုံပြေကိုရောက်တာကတော့ခုနပြောတဲ့ဟိုချို့ကတော့တိဟတိပါမင်းချို့ကလည်းဟာပေါ့သီရိဓမ္မသောကမင်းနောက်တစ်ခါချို့ကလည်းဟာပေါ့သီရိမာသောကမင်းလို့ဒါစာဆောင်တွေမှာတော့အမျိုးမျိုးတွေ့ရတာပေါ့နော်တထုံစာဆောင်တွေမှာကတော့သီရိမာသောကမင်းနော်နောက်ကျန်တဲ့စာဆောင်တွေမှာလည်းသီရိမာသောကမင်းလို့တွေ့တယ်ဒါမှမဟုတ်ကြက်ကဆိုင်စာဆောင်မှာကြတော့တိဟတိပမင်းဆိုပြီးတော့ရေးထားတာကိုတွေ့တယ်အဲ့တော့ဒီဘုရားကိုရောက်ရှိတဲ့အခါကျတော့အရှင်ယသအရှင်သောနာအရှင်သူစီအပါဝင်ယဟန္တာ၈ပါးနော်ကြွားရောက်လာတယ်ကြွားရောက်ပြီးတော့ဆံတော်ကနေပြီးတော့16စုနောက်တစ်ခါသရီဓာတ်တော်က32စုယူဆောင်လာတယ်လို့သိရတယ်အဲ့တော့ဒီဘုရားကိုတည်တာကတော့တိဟတိပမင်းနောက်တစ်ခါအရှင်သောနာနော်နောက်တစ်ခါအရှင်ယသအရှင်သူစီနော်ယဟန္တာစုစုပေါင်း၈ပါးအပါဝင်နော်လူပုဂ္ဂိုလ်တွေနဲ့နော်နောက်တစ်ခါနတ်ဗြဟ္မာတွေနဲ့တည်ထားခဲ့တယ်ဆိုတော့နော်အထောက်အထားတွေတော့တွေ့ရတယ်နော်အဲ့တော့ဒီဘုရားကြီးရဲ့နော်သမိုင်းဟာအင်ပဒံမပဲစောပါတယ်နော်စောတဲ့အချိန်ကြတော့ဒီသမိုင်းကြီးရေးတဲ့အချိန်မှာလေခုနပြောလို့ပေါ့ဒီနှစ်ဒီကြာလာတဲ့ခါကျတော့ဒီဟွာတွေအထောက်အထားတွေပေါ့တက်ကြီးအထောက်အထားတွေကတော့နည်းနည်းလေးကွေးလေးတာတော့ရှိကောရှိမယ်ဒါပေမဲ့အင်ပဒံရှေ့ကြတဲ့ဘုရားဖြစ်တယ်ဟိုတည်တဲ့နေကစပြီးတော့ကျွန်တော်ရေးတွဲလိုက်မယ်ဆိုရင်နှစ်ပေါင်း2332ခုလောက်ကြာခဲ့ပါဒီဘုရားကြီးတည်တဲ့ဒါ2333ပေါ့2333နှစ်ရှိပြီပေါ့နော်ဒီပေါ့အဲ့တော့တအားကြာခဲ့ဒါဒီဖြစ်တာကတော့ခုနကပြောတဲ့ဂေါတမမြတ်စွာဘုရားပြန်လည်တော်မူပြီးမှကိုယ်တိုင်ကိုယ်ဌာနကိုသာသနာပြုစေလွတ်ပြီးတော့ဒီခဲ့တဲ့ဘုရားဆိုလည်းမမှားဘူးပေါ့နော်ဒါကြောင့်ဒီဘုရားဖြစ်လာတဲ့သမိုင်းကတော့ဟိုဟာပေါ့အရှင်ယသနော်အရှင်သောနာအရှင်သူစီကြားတဲ့ယဟန္တာတွေနဲ့တိဟတိပါမင်းကတည်ထားခဲ့တယ်လို့ဆိုတဲ့အထောက်အထားတွေတော့ကျွန်တော်တို့တွေ့ရှိရပါတယ်ဟုတ်ကဲ့ပါပြီးတော့ပါဒီကုန်းတော်ကြီးရဲ့ထူးခြားတဲ့အချက်တွေဟောပါတယ်ရှိတယ်ဒီကုန်းတော်ကမြန်မာတွေရဲ့တကယ်သမိုင်းဝင်ကုန်းတော်ကြီးတစ်ခုဖြစ်တယ်လို့မြန်မာတို့ရဲ့အောင်ပွဲနော်တကယ်ကိုဟာပေါ့တိုက်ပွဲကြီးအောင်ခဲ့တဲ့ဟောအောင်ကုန်းအောင်မြေနော်ဆိုလို့ရှိရင်လည်းမမှားပါဘူးဒါကြောင့်မလို့ဒီဟာပေါ့ကြိုက်ကလို့စီရောအများကြီးသမိုင်းဟာအင်မတန်ပဲနော်အောင်မြင်မှုရတယ်နော်မြန်မာတို့တကယ်ကိုဂုဏ်ယူစရာကောင်းတဲ့တန်ဖိုးဟိုကြီးမြင့်တဲ့အလင်းနဲ့ထားသိမ့်တဲ့နော်သမိုင်းဝင်ကြိုက်ကလို့စီကြိုက်ကလို့ဂုံးတော်ဆိုလို့ရှိရင်မမှားပါဘူးဟုတ်ကဲ့ပါအဖပြီးတော့ဒီကျွန်တော်ကတော့ဘုရားကြီးတည်ထားတဲ့သမိုင်းရဲ့အဖခုနပြောတဲ့ဒီကုန်းရဲ့ထူးခြားတဲ့အချက်ပေါ့နော်ပြီးတော့ဒီကုန်းမှာပါဟွာလေဒီရိုးတရားကဟွာပေါ့နော်မင်းသမီးစုပန်ကလျာရဲ့အယိုးအိုးလည်းရှိတယ်ဆိုပြီးတော့ဟိုတချို့သမိုင်းတွေမှာရောနောက်ပြီးတော့တချို့ရဲ့ဒီမီဒီယာတွေမှာလည်းအဲ့လိုမျိုးပြောထားတာတွေတွေ့တော့အဲ့စုပန်ကလျာရဲ့သမိုင်းကြောင်းရောဟိုရှင်းပြပေးလို့ရမှာရပါတယ်အဲ့ဒါတော့တွေးဖက်အတွင်းနော်ဦးလာတွေ့ကရှင်းပြပါဟုတ်ကဲ့ပါအဘဒီကျွန်တော်တို့ဒီဟောပေါ့နော်ဒီစုပန်ကလျာဆိုတာယူရီးယားကနေပြီးတော့မင်းသမီးလို့လည်းပြောတယ်ပေါ့နော်အဲ့စုပန်ကလျာရဲ့
တမိုင်းเจ้าကလည်းဒီဖျားမှာရှိတယ်လို့ပြောတော့အဲ့စုပန်ကလျာရဲ့တမိုင်းလေးလည်းနည်းနည်းတော့ရှင်းပြပြီ မျိုးယုံခေါ်စုပန်ကလျာသူကတော့ဖျားကြီးနဲ့ဆိုရင်သူအရင်တော့1990လောက်ဒါလည်းမရှိသေးဘူးသား ဟုတ်ကဲ့ စုပန်ကလျာမင်းသမီးဆိုတဲ့ဟိုအဆောင်မရှိသေးဘူးပေါ့နော် ဟုတ်ကဲ့ ဘဝတို့2009ခုနှစ်ဟုတ်ဘုရားစေကြီးတော်ကြီးထီတော်အစ်စ်တင်တဲ့ခါကျတော့ဟုတ်အဲ့မှာထီတော်အစ်စ်ကိုတင်တယ်အဟောင်းကိုပြန်ချတာပေါ့နော်ဟုတ်ကဲ့အဟောင်းကလည်းဘယ်လောက်ရှိသွားပြီလဲဆိုတော့အဟောင်းကနှစ်ပေါင်း100ကျော်သွားပြီ100ပြည့်တဲ့နှစ်မှာပဲချတယ်လို့ဖြစ်တော့ဒီထီတော်ကြီးဟာရှေးအောင်ထီတော်ကြီးလည်းဖြစ်တယ်ဟုတ်ဆိုတော့ဂောဘကရဲ့ကျွန်တော်ဩဝါဒဆရာတော်တွေရဲ့နာဂါကြီးတွေနဲ့တိုင်ပင်ပြီးတော့ဟုတ်ဘာလို့ကအဲ့အရင်ဂောဘကပေါ့ဟုတ်ဥက္ကဋ္ဌဥက္ကမောင်တန်းတို့အတွင်းမှုဥကျော်အေးတို့နော်ဆရာတော်ကြီးတို့ကတိုင်ပင်ပြီးတော့ဒီထီတော်အဟောင်းကြီးကိုတို့တမိုင်းလဲဝင်တဲ့ထီတော်ကြီးဖြစ်တဲ့အတွက်တို့ထီတော်စေတီတည်ရင်ကောင်းမယ်ဆိုပြီးတော့ထီတော်စေတီတည်ဖို့အတွက်လုပ်ကြတယ်လုပ်တဲ့အခါမှာ2009ခုနှစ်ပေါ့ထီတော်စေတီဟိုအဟောင်းကိုထီတော်အသက်ကိုတင်တဲ့အဟောင်းကိုချတဲ့အခါမှာထီတော်အဟောင်းစေတီတည်ဖို့အတွက်ဒီနေရာပေါ့ဒီနေရာကိုတူးတယ်အရင်တော့ဒီနေရာကတော့ဘာမှမရှိဘူးပေါ့အဆောက်အဦပြဘာညာလေးပဲရှိတယ်အဲ့ဒါနဲ့ထီတော်အောင်စေတီကိုတူးတဲ့အခါမှာထီတော်အောင်စေတီတည်ဖို့အတွက်တူးတဲ့အခါမှာအောက်ကို8ပေ9ပေလောက်နှက်တယ်ပေါ့တူးတဲ့မှာခေါင်းတလားလို့ပုံမှန်မျိုးတူသွားတွေ့တယ်သွားတွေ့တဲ့အခါကျတော့အဲ့အယူလန်းဆိုကြည့်ကြအောင်အဲ့မှာအယိုးအိုးပေါ့အယိုးအိုးပေါ့အယိုးအိုးရဲ့တော့ဒီတသားဟိုဟာရဲ့သွားတွေ့တွေ့တဲ့အခါတော့ဒါကြည်တန်းဆိုဒါပုံကိုယ်တွေဖြစ်မယ်ဒါဖျားပေါ်မှာလာပြီးတော့ထူးဆန်းဆန်းလာမြုပ်တာဟုတ်အဲ့နဲ့ဂောဘကတွေကအဲ့ဒါကိုသိသိထားလိုက်တယ်သိသိထားတော့ထီတော်ဟောင်းစေတီကိုတည်လိုက်ဒါထီတော်ဟောင်းစေတီကနှစ်ပေါင်းရာကျော်ရာပြည့်ပေါ့ရာလဲရက်တော်ဆုံးသွားတော့နော်ရာပြည့်အဲ့မှာတည်တဲ့အချိန်မှာပဲအဲ့မှာအဲ့ရနေစပါဦးစုပန်ကလာမင်းမီကြောင်းအောင်အဲ့လိုဖြစ်တဲ့အချိန်မှာပဲအဲ့မှာသူတို့ကအဲ့ရိုးအိုးကို2009ခုမှာထားတဲ့အချိန်မှာအဲ့မှာတနေ့ကျတော့ထမ်းရပုံကိုယ်ရိုးရည်တွေပုံကိုယ်တွေလာပြီးတော့ဖះလာဖူးတယ်ဟုတ်လာဖူးတဲ့အချိန်မှာသူတို့ကဘာကြောင့်လာဖူးလာလဲလို့စိတ်ဆက်လေးလာတဲ့အခါကျတော့အဲ့မှာသူတို့စကယ်ပန်တယောက်ပါတယ်အဲ့သူတို့ရဲ့ပုံကိုယ်တယောက်ကဒီမှာရှိတယ်အဲ့မှာမေးရမှာအဲ့မှာဦးတို့ဗမာလိုပြောရင်တော့ဟိုပါပုံကိုယ်ပေါ့ဟိုဟာထူးခြားတဲ့ပုံကိုယ်နမိတ်တွေပဲဖတ်တဲ့ပုံကိုယ်ကလေးတွေကပါလာတယ်ကလေးလေးတယောက်ပါလာအဲ့ကလေးလေးတယောက်ကမေးတာပေါ့ဘောကမေးတော့မရှိဘူးတရားမဟုတ်ရှိတယ်ခင်ဗျာကျွန်တော်ညာအထက်မှာရှိတယ်ကျွန်တော်တို့ရဲ့မင်းသမီးအထက်မှာရှိတယ်အဲ့တော့ဦးကအဲ့စုပန်ကလာမင်းသမီးအကြောင်းမသိသေးဘူးအဲ့ရှိတယ်ဆိုတဲ့အခါကျတော့ခေါင်းလေးကပြောအဲ့တော့မှဟိုကထုတ်ပေးတာအဲ့ထုတ်ပြတော့ဟုတ်တယ်ဒါမှန်တယ်ဆိုတော့သူကဒီအရင်စစ်မယ်ဆိုတော့အဲ့ဒါလေးကိုသူတို့အထက်ဟိုနေနေခွင့်ပြုချက်နဲ့ယူသွားတယ်ယူသွားပြီးတော့အဲ့ရနေစပြီးတော့ယူရီးယားတွေကထိုင်းခေါ်ယူရီးယားတွေကဒီမှာလာပြီးတော့သူတို့မှန်တယ်ထင်တော့သူတို့မင်းသမီးထိုင်းယူအနွယ်ဝင်နေနောက်တစ်ခါအဲ့ဒါမနေမဦးတို့ပြောမယ်ဆိုတော့ဂမ်ဘီယာပေါ့ဂမ်ဘီယာပုံကိုယ်တွေတော့ထိုင်းဘုတ်ကျွန်နေဘုတ်ချုပ်တွေနောက်တစ်ခါထိုင်းဖုံးကြီးတွေတော့ထိုင်းဒီဘရင်အနွယ်တော်တွေတော့ရုပ်ရှင်မင်းသမီးမင်းသားတွေလာပြီးတော့ဒီမှာအမြဲတမ်းဘုတ်လာပြုတာပေါ့ပြုနေသူတို့ကနေပြီးတော့ကျွန်တော်တို့ဟိုလုပ်မယ်အဲ့ဒီအချိန်မှာပဲအဲ့ထိုင်းအဲ့အမျိုးလုံးခေါ်စုပန်ကလမင်းသမီးအကြောင်းသိတဲ့လူတယောက်ကသူ့မှာဓာတ်ပုံရှိတယ်ဆိုတော့ပြလိုက်တဲ့ခါကျတော့ဟုတ်တယ်ဒါသူတို့ပေါ့သူတို့မင်းသမီးပေါ့ဆိုပြီးတော့သူတို့ကအတီးပြူတာပေါ့နော်အတီးပြူနေအဲ့မှာသူတို့ဝိညာဉ်ပွဲတွေပါလာတော့ခေါ်တာပေါ့ခေါ်တယ်ဝိညာဉ်ပဲဒီမှာအဲ့တော့ဒီဟိုနေမထားသေးဘူးအယိုးကဒီမှာမထားသေးဘူးဘူးကဆိုပွင့်နေပြောတော့တိမ့်ထားတာပေါ့ပြောင်းပါအဲ့နဲ့အခုဒီမှာသူတို့အမျိုးအဲ့ထိုင်းဘူချုပ်ကြီးတွေရဲ့လာလိုက်ပြီးတော့ဖူးနေတော့တဖြည်းဖြည်းနဲ့ကျေပြန့်သွားတော့ကျေပြန့်သွားပြီးတဲ့ခါကျတော့အဲ့ဒီသူတို့ရဲ့ဒီကမီယာဆရာတော်ကြီးနောက်တစ်ခါပထမဆက်ပါတဲ့တူတွေတော့မင်းသူတို့ရဲ့ရွှေတော်မျိုးတော်တွေပေါ့အခုလက်ရှိယူရီးယားမှာထိုင်းမှာရှိတဲ့သူကအဖွားတော်မှာဒီစုပန်ကလာမင်းကြီးရဲ့ညီးမြစ်တွေခေါ်တာပေါ့သူတို့အဖွဲ့ကြီးလာပြီးတော့ဒီမှာစုတောင်းပွဲလုပ်ကြတယ်စုတောင်းပွဲလုပ်တယ်ပြီးတော့ဝင်းညင်ခေါ်ပွဲလုပ်တယ်ဒါလည်းဘွားတို့သိရတယ်ပေါ့နော်ဝင်းညင်ခေါ်ပွဲလုပ်တယ်တစ်ကြိမ်နှစ်ကြိမ်သုံးကြိမ်ဒီမှာအကြီးကျယ်လို့ဒီကွန်မာဟိုမန်တက်ပဲထိုးပြီးတော့လုပ်သူတို့ကတော့စုတောင်းပွဲနဲ့ဘုန်းကြီးတွေကိုဘွားတို့ဆိုလို့ကျွန်တော်ဘုန်းကြီးဆုံးကတ်တော့ဆုံးကတ်တယ်လုပ်ကြတော့
ဒါနဲ့နောက်ဆုံးမှာလက်လျှော့သွားတယ်ဒီမင်းသမီးလေးကလုံးဝမလိုက်ပါဘူးဆိုလက်လျှော့ပါဒီစူပန်ကလေးကမင်းသမီးရဲ့ဖြစ်ပေါ်လာတာပဲဒီလိုဟုတ်ကဲ့ဦးတို့ဘေးနောက်မင်းတရားကြီးလက်ထက်မှာဟုတ်ကဲ့သာသနာပြုရန်အတွက်ဆိုပြီးတော့ရိုးရကိုစစ်ချီပြီးတော့ဟုတ်ကဲ့ဒီကဟိုပေါ့ပြီးကတ်ဒီသာသနာတွေတော့ပညာရှင်တွေအခုရိုးရရဲ့ပန်ကက်ပန်းတွေလုပ်တဲ့လူတွေခေါ်လာပြီးတော့ခေါ်လာတိုက်တယ်ရိုးရကိုတိုက်တော့အောင်မြင်တဲ့အခါမှာသူခန့်တဲ့မျိုးသားသူ့ဝိုင်းတိုက်ပြီးတဲ့မျိုးသားရဲ့သမီးအခုလက်ရှိအဲ့မင်းလက်ရှိရဲ့အနွယ်တော်ရဲ့ဟိုခဏရနေပြီးတော့ဘင်းတော်မင်းတရားနေတော့ကဲမင်းငါ့ကိုဝိုင်းတိုက်ပြီးတဲ့အတွက်ဒီရိုးရထိုင်းကိုရုပ်တရားလို့ခေါ်တာပေါ့ကျွန်တော်ရုပ်တရားမျိုးမြင်အုတ်ချုံဆိုပြီးတော့သူ့ကိုယာလူအနှမ်းခဲ့တာဘယင်ကန်ကျုပ်ပေါ့ပြောမယ်အဲ့မှာသူကနေပြီး18နှစ်လောက်ရှိတဲ့ဒီအမျိုးယုံခေါ်စုပန်ကလေးရဲ့သူ့သားတော်ရေကိုဘင်းတော်မင်းတရားကြီးထံမှာဆက်သားလိုက်တယ်သားတော်တော့ဘင်းတော်မင်းတရားကြီးကရင်ဝင်သားကဲ့သို့အခုလက်ရှိအနှွယ်တွေပေါ့ရင်ဝင်သားကဲ့သို့သားကိုစစ်ပညာရေးသင်တဲ့မြန်မာမင်းတွေရဲ့ဓလေ့ထုံးစံတွေကိုသင်ပြပေးတယ်ဒီမင်းသမီးကိုတော့သူကကဲမိဖုရားရာမြောက်ပြီးတော့မိဖုရားကြီးတင်ထားခဲ့တာတင်ထားခဲ့တဲ့အချိန်မှာသူကခလေးလေးတယောက်ရတယ်လို့ပြောတယ်အမျိုးဟိုမင်းကလေးပေါ့အဲ့အချိန်မှာပဲဘင်းတော်မင်းတရားကြီးကကွယ်လွန်သွားတယ်ကွယ်လွန်သွားနနဘယင်လက်ထက်ကျတော့တောင်ကူကိုနနဘယင်ကိုခေါ်သွားတယ်ခေါ်သွားတဲ့အခါမှာသူ့ရဲ့ညီတော်ပေါ့ခေါ်သွားတဲ့အခါမှာအမျိုးယုံကပါသွားတယ်အမျိုးယုံကစုပန်ပါသွားပြီးတော့နနဘယင်နဲ့ကွယ်လွန်ရောသူကဒီဥလိုရင်တော့နလန်းဆိုတာရှိပါတယ်ဟုတ်ကဲ့ဒါအရင်တော့လူတွေပြောစကားရအိုးတင်ငန်းကျွန်းဘက်ကနေပေါကုန်းတက်တဲ့နလန်းဆိုတာရှိအဲ့ရနေလို့သူကတာမနာပြုလို့ဒီဖျားကိုရောက်လာအရင်တော့ဒါကြီးကတော်ကြီးပါတော်ကြီးမင်္ဂလာရှိတော့တမင်နေနေတဲ့အတွက်မင်္ဂလာထုံလို့ခေါ်တာပါဒါကတော်ကြီးပေါ့တော်ကြီးမှဒါအဲ့မှာသူကဒီဖျားကြီးကိုဝကြီးဝင်းငယ်လေးဖျားကြီးရဲ့ဝီယာဝိဆာတွေလုံရင်းနဲ့ကွယ်လွန်သွားတယ်သူ့နာမည်ကတော့အမျိုးယုံခေါ်စုပန်ကလေးအဲ့ဒါတဖြည်းဖြည်းနဲ့ယူရီးယားမင်းသမီးတွေကလည်းယူရီးယားမင်းသမီးတွေယူရီးယားဒီမျိုးတွေကလည်းထိုင်းနေအောင်ကိုးကွယ်လာတယ်ကိုးကွယ်နဲ့တဖြည်းဖြည်းနဲ့မြန်မာနိုင်ငံသားတွေပါသိလာတာဟုတ်မြန်မာနိုင်ငံသားတွေသိလာတယ်နောက်တစ်ခါတချို့စီးပွားရေးလုပ်ငန်းရှင်တွေအထူးသဖြင့်ပေါ့အထူးသဖြင့်နောက်တစ်ခါတင်မော်သားတွေနောက်တစ်ခါနိုင်ငံခြားမှာအလုပ်သွားလုပ်တဲ့လူတွေနောက်ဒီမှာစီးပွားရေးလုပ်တဲ့လူတွေအဲ့အရာတွေကတော်တော်များများသိလာရင်တွေကရုပ်ထုကတော့ရှိတယ်ဒါပေမဲ့ဥကဒီအယိုးဟိုဒုံကြုံအောင်ထဲရမင်းတို့အဲ့ဆိုရင်ပြီးရောဆိုတော့အရင်တော့ဖျားကြီးရဲ့အစင်လာရခဘူဘူကြီးတောင်ပိုင်းဘူဘူကြီးအမေသူကတည်မလို့အဘဘိုးမင်းကောင်းစသဖြင့်ဒီဟိုနေ့နေမှာထားတာပေါ့နော်တော့သူတို့အဲ့ဒီ2009ကြာနောက်ပိုင်းကျတော့ရုပ်ထုကိုသူတို့အထိတ်ခံတယ်အဲ့ဒီလူကြီးကကိုးဝဲကျင်တယ်ဆိုတော့ဂောဘကတည်းကခွင့်ပြုရတာနော်ဟောပါလာခံပြီးတော့အဲ့နောက်ပိုင်းဘဘလို့တက်လာတဲ့အချိန်မှာဘဘတို့ကလည်းဒီစောတော့ထီတော်ဇေဒီတော်ကြီးတည်ထားတဲ့နေရာမှာထီတော်အောင်ဇေဒီတည်ထားတဲ့နေရာမှာတွေ့တဲ့အယိုးကိုဦးတို့ကဒီမှာပဲထားတော့မယ်။ဘာကြောင့်လဲဆိုတော့သူဒီမှာထားစိတ်ကျင်လို့ဒီမှာမြုပ်သွားတယ်လေ။စုပန်ကလာကမင်းသမီးကအဲ့နဲ့သူနဲ့တွဲပြီးတော့ပဲဦးတို့ဒီမှာထားမယ်ဆိုတော့ဩဝါဒခံရတော့ဒါဆိုမင်းတို့လုံခြုံအောင်ထားဆိုတော့အဲ့နဲ့ဩဝါဒခံပြီးတော့အဲ့ဒီမှာအမတော်ဟောစုပန်ကလာမင်းသမီးနဲ့အတူတူဘောလို့ဒီမှာထားထားတယ်။အဲ့တော့တားကိုဘာလိုက်ပြမယ်။ဟုတ်ကဲ့ပါနော်။ဟုတ်ပါဒါတော့အမတော့အမျိုးရောစုပန်ကလာမင်းကြီးရဲ့ရုပ်ထုပေါ့နော်ဟုတ်ဘာသာဆိုရှင်းပြသူပဲဟုတ်ပါဒီမှာ तू ကဒိတ်ထိုင်ပေါ့ဒိတ်ထိုင်နဲ့ तू ဒီမှာပဲနေတော့မယ်ဆိုတော့ဒိတ်ထိုင်လုပ်ပြီးတော့ဟုတ် तू ဒီမှာဝေယဝဆဘုရားကြီးရဲ့ဝေယဝဆကြီးဟုတ်လုပ်ပြီးတော့ဒီမှာတရားထိုင်ဟုတ်ဒီကနေဝါပြီးတော့ခွန်းလုံးမူသွားတာပေါ့နော်ဟုတ်အဲ့မှာခွန်းလုံးကစောစောဘာတာကိုရှင်းပြတယ်2009ခုနှစ်တွေ့ခဲ့တယ်အယိုးနဲ့အယိုးဟောဟိုခေါင်းတလားတွေကတွေ့တာဟုတ်တယ်ဟုတ်အဲ့ဒါလေရိုးရရတွေကပဲအတိမတ်ပြတာဘဘတို့ဘောဘကဘာညာမဟုတ်ရိုးရရတွေကပဲထိုင်းနေရပဲသူအတိမတ်ပြတယ်သူကသူပူတော်လာပူတော်ကြတယ်အဲ့ရမှတည်းတဖြည်းဖြည်းနဲ့စောတော့ဘဘပြောသလိုပေါ့တဖြည်းဖြည်းနဲ့ကျယ်ပြန့်သွားပြီးတော့ရိုးရမင်းကြီးရွယ်လေးအဲ့ရရိုးရဖုံးကြီးတွေနောက်တစ်ခါစီဝါရေးသမားတွေအဲ့ရမှတည်းကူပြီးတော့တခါခုတလောလေးရဆိုရင်ဩစတြေးလျဗမာမျိုးသားတော့ဗမာလုပ်ငန်းကိုင်ရအဆင်ပြေဖို့ဆိုတော့သူ့မိသားစုကြီး
ဒီမှာလောက်တော့ဆူတောင်းခိုင်းမျိုးပွဲပြီးပါအဲ့လိုမျိုးပေါ့အခုဆိုယူရီးယားနဲ့အမြဲတမ်းထိုင်းနဲ့အမြဲတမ်းစီးပွားရေးသမားတွေမြန်မာနဲ့လုပ်နေစီးပွားရေးသမားတွေအမြဲတမ်းလာပြီးတော့ပွဲပြီးတာလို့ဒီဝစ်စုံတွေဆိုရတာဒီကမကိုက်တော်တွေဒါတွေကဆိုအကုန်လုံးသူတို့လာလို့တာတော့ဒီပုံနေရဆိုလို့ရှိရင်ဒါယူရီးယားပါလာလဲပုံနေပြီပဲဘာလို့မြန်မာမရှိဘူးဟိုရှိတယ်သူဒီတော်တော်ရှားတာပေါ့နော်သူတို့ရှိရဒါသူတို့ရုပ်ပုံပြီးတော့ယူရီးယားမှာလဲသူကရှိတယ်ဒါပေမဲ့ဟိုဒီလိုဘာညာတော့မရှိဘူးပေါ့ဒီမှာသူတို့ကိုယ်ကယုံကြည်မှုနဲ့တော့အမြဲတမ်းလာပြီးတော့ဆူတောင်းမြစ်တာကြီးပို့ကြတယ်ဒါပါပဲလားဟုတ်ကဲ့ဒါဒီရောဒီဘက်မှာလည်းအယိုးပဲဒါအယိုးအိုးဒါအယိုးသူကအယိုးထည့်ထားတဲ့ဟုတ်တယ်နော်ဒါအယိုးဟုတ်ဘာဒါဟိုရင်တော့ဒီဘာဒီသူတို့ကဒီစူပန်ကလျာရဲ့ဒီပေါ့နော်အမတော့စူပန်ကလျာရဲ့အယိုးဆိုတာကိုသူတို့ကိုယ်တိုင်ယူသွားပြီး DNA စစ်တာဟုတ်တယ်သူတို့ကိုယ်တိုင်ယူရတယ်သူတို့ကတိမတ်ပြတယ်အတိမတ်ပြီးတော့သူတို့ကမှန်တယ်သူတို့မှလည်းဟိုပါတယ်လေဟိုဘာခေါ်မလဲဟိုတမိုင်းသူတွေတမိုင်းသူတွေဟိုဘောဂမ်မီယာအားတွေပါတယ်တော့ဦးတို့လိုပြောမယ်ဆိုတော့သူ့ရဲ့ဒီဘာခေါ်မလဲဂမ်မီယာအတက်ပညာရှင်ဂမ်မီယာအတက်ပညာရှင်နောက်တစ်ခါအထက်ဝိဇာလိုင်းတွေဒါမျိုးတွေပေါ့ပုံကိုယ်တွေပေါ့နော်ဦးတို့ဒီဗမာလိုပြောမယ်ဆိုတော့သူတို့ရှိမှလည်းလာကြတယ်ပုံကိုယ်တွေကိုလည်းလာကြတယ်ထိုင်းပုံကိုယ်တွေတကယ်ຫນွေတော်တွေပေါ့လာပြီးတော့ဒီမှာအဲ့မှာသူတို့ရွတ်ဖတ်တယ်စားကြတယ်သူတို့အဲ့မှာဒါလိုဆူတောင်းမြစ်တာတွေပို့ကြတယ်အခုဒါကိုဗစ်ကာလဖြစ်နေလို့လားခီးသွားလို့မဖွင့်ပြသေးလို့ဖွင့်ပြိုးတာနဲ့သူတို့ကတစ်နေ့ကိုလာတဲ့လူကအများကြီး expert ကြီးနေနဲ့လာတယ်အခုလည်းလာကြပါတယ်ဟုတ်ကဲ့ပါအဲ့ဆိုရင်နောက်ထပ်ဟိုနေရာလေးတွေလိုက်ရှင်းပြပြီးတော့အဖဒီဘက်ကနန်းဆောင်နေရာကြတော့ပါဒီဘက်ကနန်းဆောင်နေရာလာရင်ဒါသူရသတိနေတော့နန်းဆောင်ပေါ့နော်ဟုတ်သူရသတိနေနန်းဆောင်ဟုတ်ဒါဒီမှာလေးနေ့စဉ်နဲ့လူတွေလာပြီးဆူတောင်းကြတယ်ဟုတ်ကြတယ်ပတ်သက်ကြတယ်ပေါ့နော်ဟုတ်သူရဲ့လူလာဆူတောင်းအောင်နေတယ်ဆိုပြီးတော့ဒါအဋ္ဌာန်နဲ့လာပြီးတော့နေ့စဉ်နဲ့ဒါဆူတောင်းတဲ့ဝေးတွေကအများကြီးရှိနေတာလေဟုတ်ကဲ့ပါဒီဒါသူရသတိနေတော့ဒီဘက်ကတော့တောင်ပန်ဘိုးဘိုးကြီးနော်တောင်ပန်ဘိုးဘိုးကြီးဆိုတာလေဒါကြာခဲ့ပြီဟုတ်ဒီပေါင်းကြောင်ပြောစွာတွေကတည်ထားတယ်ဆိုတာသိရတယ်ဟုတ်ကဲ့ပါဒီတောင်ဝိုင်းဘိုးကြီးဆိုလည်းလာဆုတောင်းတာနေ့စဉ်နဲ့အများသူတွေကအများကြီးပဲဟုတ်သူတို့ရဲ့လိုအပ်ချက်ပေါ့ကျမ်းမာရေးစီးပွားရေးလူမှုရေးပညာရေးစသည်ပေါ့လိုအပ်ချက်တွေရှိမှုရှိတယ်ဒီမှာလာဆုတောင်းကြတယ်ကျမ်းမာရေးမကောင်းဘူးဆိုရင်ဒီမှာလာဆုတောင်းပြီးတော့ကျမ်းမာရေးကောင်းအောင်ဝေးတွေဆက်ကြတယ်ဒါကတော့ရက်ခဘိုးကြီးရက်ခဘိုးကြီးဆိုလို့ရှိရင်နေ့စဉ်နဲ့အများဆုတောင်းတဲ့ကအများကြီးပဲဟုတ်ပါဝေးတွေရတဲ့အများကြီးပဲတို့လည်းကျမ်းမာရေးစီးပွားရေးလူမှုရေးပညာရေးပေါ့နော်ဒါကိုလာပြီးဆူတောင်းကြတာတောင်ပန်ဘိုးကြီးပါသူကလည်းအမြဲတမ်းဆူတောင်းကြည့်တယ်အောင်မြင်တယ်ဆိုပြီးတော့ဒါနေ့စဉ်နဲ့ညဝေးတယ်လာတင်ရတယ်နောက်ဆောင်းနေလာကတ်ကြတယ်ဒါမျိုးတွေလည်းအမြဲတမ်းဒါတွေ့နေရတယ်ဟုတ်ကဲ့ဒါအောင်မြင်တယ်ဆိုတာလည်းဒါသူတို့စီကတစ်စင်ကြားတာပေါ့နော်ဟုတ်ကဲ့ပါဒီဘုရားကြီးပေါ့နော်မမတို့ကြိုက်ကလုံးဘုရားကြီးဟာကျွန်တော်တို့မင်္ဂလာတုံဘုရားမင်္ဂလာတုံမြို့နေပြီးတော့လာရက်ွက်မှာတည်ရှိပြီပေါ့ဟုတ်ပါရန်ကုန်ပြည်လန်းရဲ့နော်ဘေးမှာတည်ရှိတဲ့ဘုရားပြီးတော့ကျွန်တော်တို့ဝါရလက်စင်းနဲ့လို့ပဲဝေးမှာတည်ရှိတဲ့အတွက်အများပြည်သူတို့ဝေးတကူလာရောက်ဖူးမြော်နေတဲ့ဘုရားတဆူဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်တော့ဘုရားပြုပြင်တဲ့နော်အထောက်ထားအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဟာပေါ့ညာမညာပြည့်ရှင်ပေါ့ဟုတ်ဟောဒါဇာရင်းမင်းလက်ထက်မှာဟုတ်ပြုပြင်ခဲ့တယ်ဆိုတော့ထောက်ထားတယ်တော့တွေ့ရတယ်နောက်တစ်ခါတို့ဟောပေါ့ဒီတက်ကင်းနဲ့ပြောလို့ဆိုတော့1383ခုနော်မပါတန်းတင်တာအဲ့မှာဒါဇာတေးမင်းဟာကျွန်တော်တို့ဒီဘုရားကြီးကိုမွမ်းမှန်တယ်ပြီးထီတော့အစ်တင်တယ်ဆိုတော့အထောက်ထားတယ်လို့ကျွန်တော်တို့အမိုင်းထဲမှာတွေ့ရတယ်နောက်တစ်ခါဟာပေါ့သူရဲ့မြီးတော်လို့တော်မှာပေါ့သမက်တော်လို့တော်မှာပေါ့နော်ဟုတ်အဲ့ဟွာပေါ့ရှင်မင်းဟုတ်ဓမ္မစေတီမင်းပေါ့နော်ဟုတ်ဓမ္မစေတီမင်းကနေပြီးတော့သူလေဟိုရဟန်းတော်တွေကိုပေါ့သာသနာပြုဖို့တဲ့တီဟိုဆေလွတ်တယ်ဆေလွတ်ပြီးတော့အဲ့ကနေပြီးတော့ယူလာတဲ့ဒေခိနသာသာဒခိနသာသာဟုတ်နော်ညာပေါ့ရုပ်ဘောတော်နှစ်စုပါတယ်ပါပြီးတော့ဒီဘုရားမှာလာပြီးတော့ဌာပနာသွင်းတယ်ပြီးတော့ဘုရားကိုငုံပြီးတော့အတိတ်တပံပြန်လေးတော့မောမှန်ခဲ့တယ်ဆိုတော့အထောက်ထားတယ်ဒီဖျားထဲမှာနော်ဒီဖျားဒီဇေဒီထဲမှာဌာပနာပြီးတော့မောမှန်တယ်ဆိုတာတွေ့ရတယ်အခုလက်ရှိအနေထားရဆိုလို့ရှိရင်ဒီဌ
အနတ်တော်ကနေပြီးတော့သင်ဖို့တော်ဒီတော့တရား18ပင်နဲ့9လက်မှာရှိပါလုံးဝဆိုလို့ရှိရင်ကျွန်တော်တို့က250နဲ့8ပင်နဲ့6လက်မှာ258ပေနဲ့6လက်မှာရှိတယ်ဟုတ်ကဲ့ပြည့်တာမုံမှာပြင်ဆင်လာကြတာပေါ့နော်ဒါကျွန်တော်တို့မြင်ရတဲ့အတိုင်းပဲစီလီကြီးကတကယ်ကိုထီထီမောင်းနဲ့ကြီးညိုတတ်ပဲကောင်းတယ်ဘုရားကြီးတဆူဖြစ်နေဟုတ်ကဲ့ပါအဘဒီဖရာရဲ့ဧရိယာအကျယ်ဝန်းကဘယ်လောက်လောက်ဧရိယာအကျယ်ဝန်းနေလဲဆိုတော့82.4ဧကကြီးဖရာရဲ့ဧရိယာအကျယ်ဝန်းနော်ဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်ဘာခုနပြောတဲ့အောက်မှာအခုအစ်စ်တည်ထားတဲ့ဟိုထိုင်စင်းတူတော်ကြီးနဲ့ကန်နေအဲ့ဘက်ကိုတော့ကြည့်အောင်ဟုတ်ကြည့်ဘာလို့ဟုတ်ကိုဘက18ရက်6လ2019ပေါ့18ရက်6လ2019အဲ့ဒီမှာဘာလို့ကိုဘကအစ်စ်ပြန်လဲဖွဲ့စည်းတာပေါ့နော်။အဲ့မှာဥက္ကဋ္ဌတော့ဦးလာရွှေမောင်စသဖြင့်အဖွဲ့ဝင်9ဦးပေါ့။ဟုတ်ပါ။အခုကတော့10ဦးပေါ့။ဟုတ်ပါ။တက်လာတဲ့အခါမှာဘောတို့အရင်တော့ဒီဇေဒီတော်ကြီးတစုပဲရှိတာဟုတ်လား။ဟုတ်ပါ။ဇေဒီတော်ကြီးတစုပဲရှိတဲ့အခါကျဘောတို့ဒါကြီးကအရင်တော့ကြောက်ကြီးပေါ့။ကြီးကြောက်ကြီးမှာဆိုတော့အဲ့မှာဘာမှဟိုလူတွေလည်းမလာရဲကြဘူးပေါ့။ဟုတ်ပါ။ဒီတော်ကြီးပေါ့။ဟုတ်ပါ။နောက်ဆုံးပြောမယ်ဆိုတော့ဦးကအဲ့ဒါဘယ်လိုလုပ်ရင်ကောင်းမလဲဒီကြောက်ကြီးကိုဒီဖျားကြီးတဲ့စီကားအောင်တာတော်ကြီးတဲ့ထုံကားအောင်တော့ကြိုက်လို့ဖျားကြီးလဲထုံကားသွားအောင်ဖွင့်သွားအောင်အဲ့ဒါဆရာတော်တွေနဲ့တိုင်ပင်ဆရာတော်ကြီးတွေနဲ့ဩဝါဒကိုခံပြီးတော့ဦးကဒီရုပ်ဝါတော်ကြီးတူတက်မယ်ဆိုတော့ဆုံးဖြတ်ချက်ချရတယ်ဒီမှာဒီဟုတ်တယ်ရုပ်ဝါတော်ကြီးတူတော့ရွှေရော်နေမှာကြိုက်ထီယိုလေးတူတက်မယ်ဆိုတော့ဆုံးဖြတ်ချက်ချလိုက်ကြိုက်ထီယိုလေးကအရင်တော့တူကအဟောင်းပေါ့ဟုတ်အဲ့ဒါပျက်စီးယူရင်းနေပြီအဲ့နဲ့ဦးကဆုံးဖြတ်ချက်ချအတစ်တစ်ခုတည်မယ်ဆိုဆုံးဖြတ်ချက်ချအတစ်တဆူပေါ့အတစ်ဆူတည်မယ်ဆိုတော့ဆုံးဖြတ်ချက်ချပြီးတော့ဒီဖျားကြီးကိုစတင်ခဲ့ကြတာစတင်ခဲ့ကြတဲ့အခါမှာဆရာတော်ကြီးကလည်းဖုံးတော်ဖွင့်ဇာနမှုပြရုပ်ရှင်မြတ်တော်ရုပ်ရှင်တော်ကြီးဆိုတဲ့ဘွဲ့ကိုဆရာတော်ကြီးကနေလို့ချီးမြှင့်တာချီးမြှင့်ပြီးတော့ဦးတို့အဲ့မှာမြေယာပြုတ်ပြင်တာဒါကြီးကရန်ကြောက်ကြီးဆိုတော့ဒါကြီးကိုဦးတို့ဆက်ရန်နေနေပြင်17ရက်9လ2020မှာစတယ်စပြီးတော့21ရက်1လ2021မှာပနက်တင်မင်္ဂလာခန္ဓာလုပ်လုပ်ပြီးတော့15ရက်1လ2020မှာထမလာပိတ်ပွဲလုပ်တယ်နောက်တခါ16ရက်1လ2022မှာဒီဖုံးတော်ဝင်ရုပ်ရှင်တော်မြတ်ကြီးကိုနေစာတင်တဲ့ဒီအခြေက22ပေအပေါ်ကဒီကဏ္ဍကုတိတိုက်ကြီး18ပေမြင့်နောက်တစ်ခါပလင်တော်က3ပေတော့ညံတော်ကဒီဖျားကြီးကညံတော်36ပေရှိဒီကန်တော်ယူဆိုလို့ရှိရင်ဒါပေပေါင်း1200ရှိဒီကန်ပေါင်း1200မင်းကကျွန်တော်တို့ဟိုအရင်တော့ဆိုဒီကန်ကကျွန်တော်တို့လမ်းမပေါ်ကကြည့်ရင်မြင်နေရနော်ဟုတ်တယ်ဒါပေမဲ့လူအုပ်ပေါင်းမရှိပါဘူးအခုမှအုပ်ပေါင်းကန်ရင်တော့ငားများတဲ့လူတွေနဲ့ဘာနဲ့ညာနဲ့ပေါ့နော်ဟုတ်ပါအခုကျတော့ဦးကဒါဟိုကန်တော်ကြီးကိုတန့်ရှင်းရေးတာယာကြီးအတွက်လုပ်လိုက်တာတော်တော်တက်ရဖြစ်သွားပါနောက်တစ်ခါငားတွေလည်းအခုရမ်းလို့ငားတွေလည်းအရမ်းပဲငါးစာတွေကျွေးရလူနဲ့ဘာဒီကန်ကဒီအရင်တော့ကတည်းကလည်းဒီလောက်ကျဲလားအရင်တော့ကလည်းကျဲပါတယ်ကျဲနော်ကျဲတယ်ဒီလိုတေးတက်ပြန်လုပ်လိုက်တာအရင်တော့ကျတော့ဟိုပါပေါ့ပြန့်နေတယ်လို့ဖြစ်နေနော်အခုဘောင်နဲ့ကျတော့ဟိုပို့ပြီးပေါ်သွားတယ်နော်လူတွေလမ်းလျှောက်လို့ကောင်းအောင်တော့ကျမကြီးညွတ်အောင်ပေါ့ဟုတ်ပါတော့ငါးစာတွေအခုကျွေးကန်ကိုတာရအောင်ပေါ့တာရအောင်လုပ်လိုက်ပါဟုတ်ဒါဟိုဟာလေဟိုတန်ဃာတော်တွေဟိုပါပေါ့ဖះနဲ့နောက်ကဟိုတာဝကတွေဆိုဟိုဒေသစာကြီးကြွတဲ့ပုံဟုတ်တယ်နော်အစု30အစု30နော်အထဲမှာဟိုဟာရှိပါသေးတယ်ဟုတ်ပါဟိုဟာမုနီ၄စုနဲ့လူတော်ပြည့်တစ်စုဥက္ခရာကြီးရှင်းပြပါလိမ့်မယ်ဟုတ်ဒါကအခုဒီထိုင်စင်းတူတော်ကြီးရဲ့အောက်ကပေါ့နော်ဒါဖះဒါမုနီ၄စုလားပေါ့မုနီ၄စုဟုတ်ပါနော်ဟုတ်ပါဒီဟုတ်ကန္တာကုတီတိုက်အနေနဲ့ပြောရရင်တော့ပေ40ပေ60ရှိတာပေါ့နော်ဒီကန္တာကုတီတိုက်တဲ့မှာတော့ဦးတို့ကဒီဖရားတွေနော်ကိုးကွယ်ဖို့အတွက်ရွေးချယ်တဲ့ခါကျတော့ဟာပေါ့တာမန်ဖရားတွေကိုလည်းထည့်တယ်ဆိုတော့ဒါစောက်ဦးတိုင်းမှာထည့်ကြတယ်လေဒါမဲ့တကယ်မြင့်မြတ်တဲ့ဖရားတွေပေါ့နော်ဖရားကိုယ်တိုင်ဒါကိုငွဲ့လုံးပြီးတော့တည်ခဲ့တဲ့ဖရားတွေတော့တကယ်ကိုလူကြည်ညိုတဲ့ဖရားတွေကိုဒီကန္တာကုတီတိုက်တဲ့မှာထည့်သွင်းပူဇော်မယ်ဆိုပြီးတော့တိုင်ပင်ဆွေးနွေးတဲ့ခါကျတော့ကျွန်တော်တို့မြတ်စွာဘုရားเนาะဂေါတမမြတ်စွာဘုရားเนาะပွင့်ပြီးတော့တက်ကင်125ခုနှစ်မှာရခိုင်ပြည်เนาะအဲ့တော့ဝေသာလီလို့လည်းခေါ်တာပေါ့เนาะဇန္ဒသူရိယမင်းလက်ထက်မှာเนาะဘုရားရှင်ကနေပြီးတော့ဟိုပေါ့ညီတော်အာနန္ဒာအပါဝင်ယဟန်တော်
ကျန်တဲ့ဟောပေါ့ရဟန်းတန်က900နဲ့နေပြီးတော့ကြွားပြီးတော့ဒီရခိုင်ဘရင်နဲ့တော့မူကြီးမယာနော်ပြည်သူပြည်သားတွေကိုတရားရည်တိုက်ကြွေးတာပေါ့လေ9ရက်9လုံးတိုက်ကြွေးတဲ့အချိန်မှာအဲ့မှာသူက9ရက်ပြည့်လို့မြတ်စွာဘုရားပြန်ကြွမယ်နော်ဆိုတော့ဘရင်ကိုပြောတဲ့ခါကျဘရင်ကနေပြီးတော့ရှင်ဘုရားနော်ရှင်ဘုရားကိုစားနော်တပည့်တော်တို့ကဒီရုပ်ထုတွေကိုးကွယ်ပါရစေဘုရားပုံတော်တွေသွန်းလောင်းပါရစေဆိုခွင့်တောင်းတော့မြတ်စွာဘုရားခွင့်ပြုတဲ့အတွက်နော်ဒီဟာပေါ့ရဟန်းရှင်သူပြည်သူတို့ရဲ့နော်ဟိုကြောက်တန်ပဒမြနော်ရွှေငွေတွေစုဆောင်းပြီးတော့မြတ်စွာဘုရားနော်ရှိတဲ့အချိန်မှာပဲသွန်းလောင်းတာပေါ့နော်ပထမဆုံးသွန်းလောင်းတာကတော့ဒီမဟာမြတ်မုနီပေါ့မဟာမြတ်မုနီကစပြီးတော့သွန်းလောင်းတာမဟာမြတ်မုနီကသွန်းလောင်းတာသူကတော့ဒါနောင်ကျော်ကြီးဖျားလို့ခေါ်လို့ရတာပေါ့နော်အဲဒီကစလို့တဲ့ခါသွန်းတဲ့ခါကျတော့လေရိုးတော်နဲ့ရင်ဖတ်တော်နဲ့မဆက်ဘူးဖြစ်နော်မဆက်တဲ့ခါကျတော့မြတ်စွာဘုရားကိုရှောက်တဲ့ခါကျတော့မြတ်စွာဘုရားကိုငွေလှုံပြီးတော့နော်ဟိုလှုပ်လိုက်တဲ့ခါကျမြတ်စွာကိုငွေလှုံလိုက်တဲ့ခါကျတော့ရင်ဖတ်တော်နဲ့လေရိုးတော်နဲ့ဆက်သွားတာပေါ့နော်ဆက်သွားပြီးတော့အဲ့မှာမဟာမြတ်မုနီဆိုပြီးတော့ဒါဘုရားဖြစ်လာတာပေါ့နော်ကိုဘွားဘုရားပေါ့ပြီးရတဲ့ကျွန်တော်တို့ကနောက်ကြံတဲ့ရွှေငွေကြောက်ဆိုင်ဗဒများကိုဒါရွှေဘုံသာမုနီနော်တော့ရဟောပေါ့တဆူထတဲ့မုနီတဆူထနေတယ်ပြီးရတဲ့တခါရှင်ကျော်မုနီဆိုတာတဆူထနေတယ်အဲ့ဒါအဲ့ဒီဘုရားတော့ဟိုကြောက်တော်မှာရှိတာပေါ့နော်ဒီရွှေဘုံသာမုနီကတော့ပြည်တစ်ဖက်ကမှာရှိတယ်ဟာဒီမဟာမြတ်မဏိကတော့မန်းလင်းမှာရှိတယ်ပြီးမှဟာညီတော်အငယ်ဆုံးဖြစ်တဲ့တော့ရန်အောင်မြင်မုနီဆိုတာတော့အခုဇလုံးမှာရှိတယ်တော့အများပြည်သူပြောဟုတ်တယ်ဒါတွေကရှင်းပြောရင်ဘုရားရဲ့အခုငွေတော်လုံပြီးတော့တည်ခဲ့တဲ့ဘုရားပေါ့နော်ဒါဆိုမုနီ၄စုလုံးကိုဒီမှာပြန်ပြီးတော့ပူဇော်ထားတယ်ဟုတ်တယ်ပူဇော်ထားတယ်အဓိကဦးလို့ရည်ရွယ်ချက်ကတော့ရဟန်းရှင်သူပြည်သူတွေတချို့ဆင်းရဲကြတယ်လေဟိုသွားရောက်ပြီးတော့မပူနိုင်ကြဘူးဒီဘုရားတွေဖူးမယ်ဆိုလို့ရှိရင်မန္တလေးသွားလိုက်ပြည်သွားလိုက်ဇလွန်သွားလိုက်ကြောက်တော်သွားလိုက်ဆိုတော့မဖူးနိုင်ဘူးအဲ့တော့တစုတစည်းလေးပေါ့နော်ဒီထဲမှာဖူးမြော်လို့ရအောင်ဆိုပြီးတော့အဲ့ရည်ရွယ်ချက်နဲ့နော်ရန်ကုန်လူရန်ကုန်သားတွေတကယ်ဆင်းရဲတဲ့လူတွေဒီမှာလာဖို့လို့ရအောင်ဆိုတော့အဲ့ဒီရည်ရွယ်ချက်နဲ့ဦးတို့ကပြင်ခဲ့တာပါနောက်အပြင်နောက်ဆူတောင်းပြည့်တယ်ပေါ့နော်ဒါဗဟန်ရဲ့ဟိုဆူတောင်းပြည့်ဘုရားနော်အဲဒီရတော်မူဘုရားရတော်နော်အဲ့ဒါလေးဦးတို့ကထည့်သွင်းပြီးတော့ဒါပူဇော်ထားတာပေါ့နော်ဟုတ်ပါအလိုတော်ပြည့်ပေါ့ဟောဒါအလိုတော်ပြည့်ဘုရားဟုတ်ဒီဘုရားလေးဆူတောင်းပြည့်တယ်ဆိုတော့ဒါအများပြည်သူဖူးမော်နေပူးမြော်လို့ရအောင်ဆိုတော့ထည့်သွင်းပြီးတော့ပူဇော်ထားတာပေါ့နော်ဟုတ်ကဲ့တော်တော်လေးတက်ပယ်ပါတယ်ဗျာဒီမှာလေး၄စုဒါဆိုလို့ရှိရင်ဒါဆိုပြည်မြို့နော်ပြည်မြို့ကဟိုပါပေါ့ရှေဘုံသာမူနီဒါကမန်းလေးမြို့ကမဟာမြတ်မူနီဒီဘက်ကဇလုံမြို့ကမန်အောင်မူနီဟိုကကြောက်တော်မြို့ကကြတော့ကြောက်တော်မြို့ကကြတော့ဟိုပါပေါ့ရှင်ကျော်မူနီနော်ရှင်ကျော်မူနီဟုတ်ကဲ့ပါဗျဒီဖရားရဲ့ဒီကျောင်းဆောင်တော်ကြီးကလည်းတော်တော်ခန်းခန်းနာနာပဲเนาะအဘဟိုဒါလက်ရကဘယ်ခစ်ကလက်ရအင်းဝါတော့အင်းဝါခစ်ကလက်ရအင်းဝါခစ်ကလက်ရနမူနာယူပြီးတော့တည်ထားတာเนาะအဘဒါဟိုလျှောင်းတော်မူပေါ့ဟုတ်တယ်လားဟုတ်ပေါင်းတော်မူမြတ်စွာဘုရားเนาะဟုတ်ပါဒီရောင်းတော်မူဖြစ်လာတဲ့သားရဲ့ဟုတ်ဟိုဘာတို့တက်လာတဲ့အချိန်မှာဒီဘုရားမှာဘုရားကြီးကြက်ကလို့ဇေတော်မြတ်ကြီးတဆူပဲအပေါ်မှာထီထီမှရှိတာပေါ့နော်အဲ့မှာဘုရားငယ်လေးတွေရှိတယ်ဒါမဲ့ဒီမှာဘာမရှိလဲဆိုတော့ရောင်းတော်မူဘုရားမရှိရတော်မူဘုရားမရှိနော်ရှိတဲ့ခါကျတော့ဒီမင်္ဂလာတော်မှာရှိတဲ့နော်ဒီပြည်သူပြည်သားတွေကဥမာဆိုပါတော့ဖူးခြင်းတယ်ဥမာရတရားလေးရှည်ခြင်းတယ်ဥမာအားရသမီးတွေအတွက်ဟလာဥမာဘုရားကိုရွှေချပါရောင်းတော်မူဘုရားမှာရတော်မူဘုရားမှာရွှေချပါဆိုရင်ရွှေချဖို့နေရာမရှိဘူးဘာလို့ရတော်မူဘုရားမရှိဘူးရောင်းတော်မူဘုရားပေါ့အဲ့တော့ဒီရတော်မူရောင်းတော်မူရှိတဲ့မျိုးတွေကဘုရားတွေပေါ့နော်ရှိတဲ့နေရာတွေလိုက်ချပြီးတော့ဖူးနေရတာအဲ့လိုဖြစ်နေအဲ့ဒီတခါကျတော့ကျွန်တော်တို့ကမကြည့်ဘူးဒီမှာကတော့ဒီဘုရားစုံရှိတဲ့နေနော်ဘုရားတိုင်းမှာလည်းရောင်းသားပြင်းပါပေါ့နော်ရတော်မူရှိတယ်နောက်တစ်ခါရောင်းတော်မူဘုရားတွေရှိတယ်အဲ့တော့ဒီဘုရားတွေကိုမဖြစ်ဖြစ်အောင်နေမယ်ဆိုတော့ဘာလို့တက်လာကြတာစိတ်ကူးစိတ်တန်နဲ့လုပ်ခဲ့တာပေါ့နော်လုပ်ခဲ့တဲ့အခါကျတော့ဟိုရတော်မူဘုရားကတော့ဒီမှာတည်ပြီးပြီဘုံတော်ဝင်ဇာနာမှုတွေဟာရုပ်ရှင်တော်အများကြီးရဲ့ကန္တာကုတီတိုင်းထဲမှာတည်ထားပြီအဲရောင်းတော်ဘုရားမတည်ဖြစ်ပြီမတည်ပြီဆိုအလှူရှင်တွေဖိတ်ခေါ်တယ်တည်တဲ့ခါကျတော့အဲရောင်းတော်ဘုရားကဟွာပေါ့ဒီကန္တာကုတီတိုင်းနေနေဆိုရင်ပေ40ပေစိတ်ရှိတယ်နော်ပေ40ပေစိတ်နောက်ဘုရားကြီးဆိုလို့ရှိရင်ညံတော်28ပေရှိတယ်ညံတော်28ပေရှိဟုတ်တယ်ဘုရားတော်တော်တက်ပေတယ်ဟုတ်ကဲ့မျက်နှာတော်လေမျက်နှာတော်ပါဟုတ်ဘာဒါဟိုကျွေဆေးနဲ့လောက်ထားတာဟုတ်တယ်အဲဒီဘုရားကြီးကိုပဲပြီးစီးလို့ပြီးရဲ့ဟာပေါ့16ရက်8လ2023ရက်နေ့ကပဲအဲဒီဘုရားနေကစားတင်တယ်ရေစကြအခန်းတော့ပြုတ်လုပ်ပေးလိုက်နော်ဒါဆိုရင်အများပြည်သူတို့ဖူးမြော်လို့ရအောင်ဒီမှာလည်းလာပွင့်ပေးလိုက်
တိတ်တယ်တိတ်စိတ်တယ် ဟုတ်တယ်ဒီ တရားတိုင်းပရိစိတ်လို့ရ ရှိတဲ့ကိုင်းကုန်ဟုတ်လား ရှေ့ view ကတော်တော်လှတယ်နော်တော်တော်လှတယ် ကျွန်တော်ကြည့်လိုက်တာဒီကောင်းလေးစမ်းနေရတယ်တရားထိုင်တရားအော်ထုတ်လို့ရတယ် တော်တော်ကောင်းတယ် စိတ်ရင်တဲ့နေရာ ဟုတ်ကဲ့တော်တော်တက်ပဲပါတယ် ဟုတ်တယ် ဘုရားလေဘုရားရဲ့ဒီဉာဏ်တော်နော်ဘုရားရဲ့မျက်နှာတော် ဟုတ်တယ် တော်တက်ပဲဟုတ်ပါကျေးဇူးတင်ပါတယ်အဘဒီလိုမျိုးတကူးတကားနဲ့တင်းတင်းချာချာအေးအေးဆေးဆေးစိတ်ရှည်လက်ရှည်နဲ့လိုက်ရှင်းပြပေးတာဘာလို့ဘောဘကအဖွဲ့ကိုလည်းကျွန်တော်ကျေးဇူးတင်ပါတယ် ဘာတို့ကလည်းပဲအားတို့ကိုကျေးဇူးတင်ပါတယ်ဘာလို့ဆိုတော့သမိုင်းဝင်ကြက်ကလို့စီတော်အများကြီးဟာအခုမှပေါ်တာမဟုတ်ပါဘူးဟုတ်နော်နေ့ပေါင်း2330နဲ့နှစ်ရှိပါပြီ ဟုတ်ကဲ့ပါ နော်ကြားလဲကြားခဲ့ပါပြီအဲ့တော့ဒီဖျားကြီးတိုးတဲ့အောင်စီရီအောင်ဖွံ့ဖြိုးအောင်လုပ်ဖို့ကတော့ဘောဘကရဲ့တာဝန်ပဲလေ အဘအခုသွားမဲ့နေရာကကြတော့ဒါဟိုဘလူးကဘလူးမင်းကြီးကဖះကိုအရှုံးပေးတဲ့နေရာဟောဟုတ်ပါ ဒါနဲ့နေပြီးတော့ဟိုကခုနပြောတော့ဒီဝါရက ဟုတ်ပါ ဘုရားနဲ့ ဟုတ် ဒါမှမဟုတ်ကနေပြီးတော့တက်ကြလာ1000ဒီလိုက်တဲ့ခါကျတော့ဒါမှမဟုတ် ဟုတ် ဒါ ပါ မှမဟုတ်ခါကျတော့သင်လူတော့ဘက်ကတော့သူ့အရှုံးပေးပါပြီပြီးတော့အန်းဆက်တာပေါ့နော်အန်းဆက်တယ်နောက်တစ်ခါအန်းလူရမ်းတာပေါ့ အော်ဟုတ်ကဲ့ ပြီးတာနဲ့ရောက်စားပြောင်းကိုလည်းဒီကုန်းပေါ်မှာနေပြီးတော့ကူးတွေ့ရတာပေါ့လေ အော် ကူးတွေ့ရတဲ့ခါကျတော့ရောက်စားပြောင်းဒီကုန်းမှာပဲသူတို့ကိုဘုရားဓမ္မတွေဟောပြီးတော့သူတို့တတ္တဝါတက်ကိုတောင်းသုံးခြင်းမှာရာသက်ပံရှောင်ကြည်ပါ၏ဆိုပြီးတော့ရောက်စားပြောင်းဒီပေးတဲ့ကုန်းပေါ့ အော်ဟုတ် အောင်မြေလို့လည်းခေါ်လို့ရတယ် အော်ဟုတ် လူမေးတွေကိုဟုတ်လားဒါအညာယူတဲ့ဘုံလုံးလေးပြောလို့ရ ဟုတ်ကဲ့ လူတွေကလူသားစားတဲ့ဘဝကဟုတ်လားကိုတတ္တဝါတွေစားတော့တဲ့ဘဝကနေပြီးတော့ကျွတ်တရားရမြတ်စွာဘုရားမှာခိဖို့တောင်းပန်တဲ့ဘုံလုံးလေး အော်ဟုတ်ဘာပြီးတော့ဒီဘာခုနပြောတဲ့အဋိဌာန်နေပါတယ်ပြုတ်တဲ့နေရာတော့ဘယ်နေရာလဲ ဒိဋ္ဌာန်ပြုတဲ့နေရာလေးဒီနေရာပဲ ဒီနေရာဟုတ် ဒီနေရာမှာဒိဋ္ဌာန်ပြုလို့ရှိရင်အများကြီးပေါ့နော် ဟုတ်ပါ ဒီမှာလာပြီးတော့ပစ္စည်းတွေပြောက်တယ်ဒီမှာပစ္စည်းတွေပြောက်တယ်ဒါမှမဟုတ်ဘုရားကခိုးယူသွားတယ်ကွက်ထားတယ်ဆိုလို့ရှိရင်ဒါမတွေ့ဘူးဆိုရင်ဒီဘုရားကြီးမှာပဲဟောဒီကားဟုတ်လားလူမင်းတွေဒီမှာပဲလာပြီးတော့ဆူတောင်းကြတယ် ဟုတ် ဆူတောင်းတယ်ဆိုတာဒီပြောင်းသွားတဲ့ပစ္စည်းကွက်ထားတဲ့ပစ္စည်းတွေနော်ပြန်တွေ့ပြရလေဟောအမြန်ပေါ်ပေးပါအမြန်တွေ့ပြရလေပြီးတော့ဒီမှာလာဆူတောင်းတယ်ပေါ့နော်ဆိုတဲ့လူမင်းတွေဆေးလိပ်ဆိုပါတော့နော်စားစရာတွေအများစွာရောက်ဆိုဆွမ်းကတ်တယ် ဟုတ် နောက်တစ်ခါတင်ပြီးနောက်တစ်ခါပန်းတပ်ပြီးဒါမျိုးကပ်ပြီးတော့ဆူတောင်းလို့ရှိရင်တဲ့သူတို့ပြောက်သွားတဲ့ပစ္စည်းတွေပြန်တွေ့တယ်နောက်တစ်ခါတရားဥကနေပြီးတော့ကိုယူဖွက်ထားတဲ့ပစ္စည်းတွေပြန်တွေ့တယ်ပြန်ရတယ်ဆိုတော့ဆူတောင်းပြလို့ဒါအများအားဒီရတာဆူတောင်းရတယ်ဘုရားဖြစ်ပါတယ် အော်ဟုတ်ကဲ့ပါဒါအဋိဌာန်ပြုတ်ဆူတောင်းတဲ့ဒိဋ္ဌာန်ပြည့်တဲ့နေရာပေါ့ နေရာပဲ အော်ဆူတောင်းပြည့်နေရာ အဲကြောင့်ဒီရန်ရပါဘူးပြောနေတာ အော်ဟုတ်ကဲ့ပါအဲ့ဆိုရင်နောက်ထူးခြားတဲ့နောက်တစ်နေရာ နောက်တဲ့နေရာကတော့ဆူတောင်းပြဘုရား အော်ဟုတ် သွားကြည့်ရအောင် ဟုတ်ကဲ့ပါ ဒီသမိုင်းဝင်တက်ကလောစေရောအများကြီးရဲ့ဆူတောင်းပြဇောင်း တဆောင်းပေါ့နော်ဒီတဆောင်းကဒါဆူတောင်းပြည့်တဆောင်း ဆူတောင်းပြဇောင်း အော်ဟုတ်ပါ ဘုရားလေးဆူတောင်းပြဘုရားလို့ပဲ အော်ဒီတဆောင်းမှာကြတော့ထူးခြားချက်တွေကဘာလဲရှိ လူကြောက်တဲ့နေရာလာကြည့်တယ်နောက်လာပြင်ဒီဘုရားဆူတောင်းပြတယ်ဆိုတော့ဘုရားလာဆူတောင်းတာ ဟုတ် ဆူ ပါ တောင်းတော့ဘာဆူတောင်းလဲဆိုတော့ခုနကအမှုခိတ်ဖြစ်တယ် ဟုတ် တရားတော်ကိုရင်ဆိုင်နေရတယ်ရင်ဆိုင်နေရတဲ့မှာကိုကတော့မှန်တယ်နော်ဒါမဲ့လည်းတစ်ဖက်ကနေပြီးတော့ဝေးကြီးနဲ့ပန်ဖို့ပြီးတော့နိုင်အောင်လုပ်နေတယ်လုပ်တဲ့အချိန်မှာကိုကနေရှုံးမဲ့အခြေအနေရှိနေတဲ့အချိန်မှာကိုကမှန်ရတာနဲ့မရှုံးရအောင်ပြီးတော့ဒီဘုရားမှာလာပြီးတော့စီနီပန်းသာတယ်ဒီပြီးအောင်ဆုံးကပူဇော်ဆုတောင်းပြီးတော့အမှုနိုင်စေအကြောင်းပေါ့နော်ဒီဘုရားမှာဆုတောင်းတဲ့အခါကျတော့အားပြောပြောဒီဘုရားဆုတောင်းပြည့်တယ်နောက်ဆုတောင်းအောင်မြင်တယ်အမှန်တရားကိုပေါ်ထုတ်တဲ့နော်နေရာလေးဖြစ်တယ်ဘုရားရဲ့တကူကလည်းဒါကြောင့်မို့လို့အမှန်တရားဘက်ကရည်တည်ပြီးတယ်နော်အမှန်ကိုပဲနော်လက်ကင်ထားတယ်အမှန်တရားကိုပဲပြနေတဲ့ဘုရားမို့လို့ဆုတောင်းပြည့်တယ်ဆိုတော့ဒီကဘာပေါ့ဒီစားနဲ့လာပြီးတော့ရှိဖို့ရတယ်။ဒီကြီးတော့လေတကယ်လေအခုခင်းဖြစ်တယ်ကိုကရှုံးမလို့ရေဆိုင်နေရတဲ့ခုလိုပေါ့ကိုကအမှန်ရသားနဲ့မရှုံးရအောင်ပေါ့နော်။ဒါဆုတောင်းတဲ့အခါကျတော့တော်တော်လေးအောင်မြင်တယ်ဆုတောင်းပြည့်တယ်လို့လေတော့တစ်စိမ့်ပြီးစိတ်ကြားတယ်။ အော်ဟုတ် အကြောင်းလေးဒီကဒီမှာလာပြီးတော့ဆုတောင်းကြတယ်။ပူဇော်ကြတယ်ပတ်သက်ကြတယ်နော် အဖဒီဖျားကလေဒါလည်းရှေးဟောင်းဖျားပဲလား ။ဟုတ်တယ်။ပြောပြရ အော် အောင် ဟုတ်ပါ ။ဒီနေ့ကမှ ဟုတ် 15ခုနှစ်လောက်က အော်1925လောက်ကတည်တာเนาะဟုတ်ပါ ဟုတ်ဒီစာရတဲ့ဟောတော့15ကဟောတာကြီးဟောဒါရ
ရကပေါ့ ဟော ဦးရှင်ဦးမောင်ကြီး ဟော မလိုက်ကြီးတို့ကဒီထားခဲ့တယ် ဩ ဓမ္မ ဓမ္မဖရာဩဘာ1925ဆိုရင်အခု2023ဆိုတော့နှစ်ပေါင်း100ပြည့်တော့မှာ100ကျော်သွားပြီလားဟုတ်1925ဆိုတော့နှစ်ပေါင်း100ကျော်ပြီနော်နော်ဟုတ်အဲ့ဆိုတော့ဒါတော်တော်လဲဟိုဒါရှေးဟောင်းနေပေါ့နော်ဟုတ်ပါ ဟိုအရေးနဲ့ဟိုမှာပေါ့ ဟုတ်ပါ ဒီလက်ကတော့ ဟုတ်အင်္ဂလိပ်လက်ထက်မှာတော့ပါဒါလက်ဒီပလင်တွေရပါလေဒါရှေ့တုန်းကပဲအဲ့ဒီကဆက်မှာ ဆောင်းတိုင်းကစာပြီးသူကလေးရတယ်ဘုရားရဲ့ဒီပလင်တွေကပါပြီးတာ ဟုတ်ဒါကတော့ကြိုက်ကလော့ဈေးတွေတော့တဲ့အရှိတ်ဘက်မှုမှာရှိတဲ့အာယုံကန်တစ်စောင်းပဲဖြစ်ပါတယ်ဒီမှာလည်းဘုရားဆင်းလူတော်တွေနဲ့ရှေးဟောင်းလက်ရာဆင်းလူတော်တွေလည်းဒီမှာလာရောက်ဖူးမြော်လို့လည်းရပါတယ်ဒီတစ်စောင်းကလည်းရှေးဟောင်းတစ်စောင်းပဲဖြစ်ပါတယ်ဒါကတော့ကြိုက်ကလော့ဘုရားထဲမှာရှိတဲ့ဘုရားရင်မြင်တော်ပေါ်မှာရှိတဲ့ဘုရားငါးစုနေလာတစ်စောင်းပဲဖြစ်ပါတယ်ကျွန်တော်တို့အထက်ထဲမှာဘုရားတော်ဖူအောင်နော်ဒါကတော့ကြိုက်ကလော့ဘုရားရဲ့ရင်မြင်တော်ပေါ်မှာရှိတဲ့ဘုရားငါးစုတစ်စောင်းပဲဖြစ်ပါတယ်ဒီတစ်စောင်းကလည်းဒါရှေးဟောင်းတစ်စောင်းပဲဖြစ်ပါတယ်ဒီထဲမှာရှိတဲ့စင်းနုတော်တွေရဲ့လက်ရာကလည်းရှေးဟောင်းစင်းနုတော်တွေရဲ့လက်ရာတွေဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကြိုက်ကလော့ဘုရားရဲ့ရင်မြင်တော်ပေါ်မှာရှိတဲ့ဒါရှင်သေဝတိကျောင်းဆောင်ရဲ့ဒီဘက်မှာဆိုလို့ရှိရင်ရှင်ဥပဂုဒ္ဒကျောင်းဆောင်လည်းရှိပါတယ်ကျွန်တော်တို့ရှင်ဥပဂုဒ္ဒရဲ့ကျောင်းဆောင်ရဲ့ဘေးနားမှာဆိုလို့ရှိရင်အဘအောင်မင်းကောင်တို့အဘပူပူအောင်တို့ရဲ့တက်ခန်းလေးဒီမှာရှိပါတယ်ဒါကတော့ကျွန်တော်တို့ကြိုက်ကလော့ဇေဒီတော်ရဲ့ရင်မြင်တော်မှာရှိတယ်ကျွန်တော်တို့တိဋ္ဌိဝိဇ္ဇာအောင်တော်မူစူတောင်းပြည့်ဇေဒီတော်လေးတစ်ဆူရှိပါတယ်ဒီဇေဒီတော်ရဲ့အနောက်မှာဆိုလို့ရှိရင်အမတော်စုပန်ကလျာအတွက်ရည်စူးပြီးလှူထားတဲ့တစ်စောင်းတစ်ခုလည်းရှိပါတယ်ဒါကတော့မေရိုကြီးစုပန်ကလျာကိုရည်စူးပြီးတော့လှူထားတဲ့တစ်စောင်းပဲဖြစ်ပါတယ်ဒီတစ်စောင်းထဲမှာဆိုလို့ရှိရင်စကြင်ကြောက်နဲ့ထုလုပ်ပူတော်ထားတဲ့ဘုရားဆင်းရဲတော်မြတ်ကိုလည်းဒီမှာလာရောက်ဖူးမြော်လို့လည်းရတယ်ပြီးလို့ရှိရင်ဒီမှာမေရိုကြီးရဲ့ရုပ်ထုကိုလည်းဒီမှာလာပြီးတော့ပူဇော်တာတွေဆူတောင်းတာတွေဒိဋ္ဌံပြုတာတွေဒီမှာလုပ်လို့ရအောင်ဒီမှာမေရိုကြီးရုပ်ထုရယ်ဒီမှာမေရိုကြီးရဲ့အသုံးဆောင်ပုံစံတွေရယ်ကိုဒီမှာထားထားတာဖြစ်ပါတယ်ဒီမှာလာရောက်ပြီးတော့ဆူတောင်းအဒိဋ္ဌံပြုပူဇော်လို့လည်းရပါတယ်ဒါကတော့ဇေဒီတော်ရဲ့ရင်မြင်တော်ပေါ်မှာရှိတဲ့အာယုံငံတစ်စောင်းတွေပဲဖြစ်ပါတယ်
ဒီမှာဆိုလို့ရှိရင်လည်းစကြင်ကြောက်နဲ့ထုလုပ်ထားတဲ့ကြောက်စင်းထုတော်တွေကိုဒီမှာထုလုပ်ပူဇော်ထားတာလည်းရှိပါတယ်ပြီးတော့ဒီမှာကြီးစီဒီမှာကြီးစီထုဖို့အတွက်လည်းဒီမှာဟိုပါပေါ့ဒီနက်ဟိုပါပေါ့တရားမင်းရုပ်ထုနဲ့ဒီမှာကြီးစီကိုထမ်းထားတဲ့ပုံစံလေးလည်းဒီမှာကြီးစီထုဖို့အတွက်လုပ်ပေးထားတယ်ပြီးတော့ဒါကလည်းအာယုံကန်တစ်စောင်းပဲဒီကနေလည်းဖျားကိုဒီမှာဖူးလို့လည်းရတယ်ဒီကနေဖျားကိုဒီဟိုအာယုံပြုတ်ပြီးတော့ဒီမှာဆူတောင်းတာတွေဒိဋ္ဌံပြုတ်တာတွေလုပ်လို့ရပါတယ်ဒါကတော့ကျွန်တော်တို့ကြိုက်ကလော့ဖျားရဲ့အသေးမှာရှိတဲ့ body ညောင်မင်းတွေဖြစ်ပါတယ်ကျွန်တော်တို့ body ညောင်မင်းတွေကိုတော့ကြည့်အောင်ဒါကတော့ body ညောင်မင်းပဲဖြစ်ပါတယ်ဒီ body ညောင်မင်းကိုအိန္ဒိယကနေယူလာပြီးဒီမှာပြန်စိုက်ထားတာဖြစ်ပါတယ်ဒီ body ညောင်မင်းမှာကကစုံညောင်ရီသုံးပွဲတို့ဘာလို့ကြာရင်ဒီမှာလာပြီးတော့ကစုံညောင်ရီသုံးကြတယ်ပြီးတော့ဒီမှာရေရာချီတာတွေပါလေဒီမှာလာလုပ်လို့ရပါတယ်ဒါကတော့ကြိုက်ကလော့ဖျားဝင်းထဲမှာအခုကျွန်တော်တို့2023မှာစပြီးတော့PC ွားတဲ့ဒါဖျားအစ်စ်ပေါ့နော်ဖုံးတော်ပွင့်ဇာနာမုဒရာရုပ်ရှင်တော်မြတ်ကြီးပါဒီမှာထိုင်ဆင်းလို့တော့ရုပ်ရှင်တော်မြတ်ကြီးကိုသွားဖူးအောင်ကျွန်တော်နဲ့တူလိုက်ကြတယ်နော်ကျွန်တော်တို့ဒီကနေပြီးတော့ကြည့်ရတဲ့မြင်ကွင်းလေးကအရန်ကိုလည်းဟိုဖျားရဲ့ဒီစင်းတူတော်ရဲ့ဒီမှာကျွန်တော်တို့ကြိုက်ထီးရိုးပုံစံတူရဲ့ဇီဒီလေးရဲ့ကန့်ရဲ့ကြည့်ရတဲ့မြင်ကွင်းလေးကအရန်ကိုတက်ပဲ့စရာကောင်းတဲ့မြင်ကွင်းလေးပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီစင်းတူတော်ကြီးပေါ့နော်ဘုံတော်ပွင့်ဇာနာမုဒရာရုပ်ရှင်တော်မြတ်ကြီးရဲ့အရှိအမှရှိတဲ့ဇေဒီလေးပဲဖြစ်ပါတယ်ဒီဇေဒီတော်လေးကညဘက်တည်ဆိုလို့ရှိရင်ဒီမှာဘုရားရှိခိုးတာတို့ပရိစိတ်တာတို့လုံးလုံးကောင်းမယ့်နေရာလေးပဲဖြစ်ပါတယ်ဒီမှာကန်လေးလည်းရှိတယ်ဒီမွိုင်းချားလည်းရတယ်ဆိုတော့ဒီမှာတရားအထုတ်လို့ကောင်းမယ့်နေရာလေးဖြစ်ပါ view လေးကလည်းအရန်လှဆိုတော့ကျွန်တော်နောက်တစ်နေရာဆက်သွားကြည့်အောင်နော်ကျွန်တော်တို့ဒီခုနကဂောဘကအဖတွေကရှင်းပြထားပြီးဆိုတော့ကျွန်တော်တို့ဖျားမှာဖျားကိုအပေါ်ကနေတက်ပူအောင်ဒီဖျားရဲ့ဒီအပေါ်ကနေပြီးတော့ဒီကန်နဲ့ဒီမြင်ကွင်းကိုမြင်ရမယ့် view ကိုလည်းတွက်ကြည့်ရအောင်ကျွန်တော်နဲ့အတူလိုက်ခင်နိုင်နော်ကျွန်တော်တို့ဒီဖျားစင်းတူတော်ကြီးရဲ့အရှိကနေမြင်ရတဲ့မြင်ကွင်းကလည်းအရန်ကိုဟိုကြည်နူးစရာကောင်းတဲ့မြင်ကွင်းပေါ့နော်ကန်ရည်ပြင်ရဲ့ပြီးလို့ရှိရင်ဒီမှာဖျားနဲ့ယဟန္တာတွေကဟိုဒေသစာတွေကြွလာတဲ့ပုံကိုရုပ်ထုတွေနဲ့ပူဇော်ထားတာဆိုတော့လေမြင်ရတဲ့မြင်ကွင်းကအရန်ကိုတက်ပဲ့တဲ့မြင်ကွင်းလေးပဲဖြစ်ပါတယ်ဒီမြင်ကွင်းနဲ့ဒီကနေပြီးတော့ဒီကျွန်တော်တို့ကြိုက်ကလော့ဇေဒီတော်ကိုလည်းဒီမှာအာယုံပြုဒီမှာဒီကနေတော့ဘုရားရှိခိုးလို့လည်းရပါတယ်ပြီးတော့ကျွန်တော်နောက်ထပ်ဒီကျွန်တော်တို့ဟိုပါပေါ့နော်ကြိုက်ထီးကိုဘုရားနဲ့ဟိုပါပေါ့ပုံစံတူဒီမှာတည်ထားတဲ့ဇေဒီလေးလည်းရှိပါတယ်ဒီကနေလည်းလှမ်းပြီးဖူးရတယ်ပြီးတော့ဒီမှာကြိုက်ထီးကိုဘုရားရဲ့အပေါ်ကနေလှေကားနဲ့တူတက်ပြီးတော့ဖူးလို့ရတယ်ဒီကနေပြီးတော့ညဘက်ဒီဆိုလို့ရှိရင်ဒီမှာပရိစိတ်တရားထိုင်တရားလာအထူအရန်ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကြိုက်ကလော့ဇေဒီဝင်းထဲမှာပဲရှိတဲ့မောစလိန်နာတတ္တဟမြတ်စွာဘုရားနဲ့ယဟန္တာမြတ်နှစ်ပါးရဲ့ဒီကျောင်းဟွာပေါ့နော်ကျောင်းတော်ဆောင်ပဲဖြစ်ပါတယ်ဒီမှာဒီဖျားလဲဖူးရင်လည်းဒီမှာငါးစာလဲကျွေးလို့ရပါတယ်အဲ့တော့ကျွန်တော်တို့အထဲထဲကိုပတ်ကြည့်ရအောင်နော်ဒီမှာဖျားဖူးရင်းနဲ့လည်းဒီမှာငါးစာကျွေးတာတွေပါတယ်လေဒီကလည်းလုပ်လို့ရပါတယ်ဒါကတော့ဒီဂောဘကအဖတွေအခုနောက်ပိုင်းမှာပြန်ပြီးပြုပြင်ထားတဲ့ကန်ပဲဖြစ်ကန်နေရပဲဖြစ်ပါတယ်ဒီကန်နေရကတော့အခုကန်ကိုဒီပတ်ချလဲမှာရှောက်လန်းနေနဲ့ကျွန်တော်တို့လုပ်ထားတဲ့အတွက်ကြောင့်နောက်ပိုင်းကျရင်ကန်ကိုတစ်ပတ်လေရှောက်လန်းနေနဲ့လုပ်ပေးထားမဲ့နေရာလေးလည်းဖြစ်ပါတယ်အဲ့တော့ဒီမှာလဲငါးစာလဲကျွေးလို့ရတယ်ဒီမှာ view လေးလည်းကောင်းတယ်လမ်းလျှောက်လို့လည်းကောင်းတဲ့နေရာလေးပဲဖြစ်ပါတယ်
ဒါကတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဟိန္ဒူဘာသာဝင်တွေကိုးကွယ်တဲ့မဟာပိန်းနယ်တို့ကာလီမယ်တော်တို့လက်ချမီးမယ်တော်တို့ဟိုရဲ့ဒီရုပ်ထုတွေရှိတယ်ဒီမှာလာပြီးတော့ပူဇော်တာပသတာတွေလုပ်လို့ရတယ်ဒီမှာဆိုလို့ရှိရင်လည်းကွာရင်မယ်တော်တို့ဟိုမှာဆိုလို့ရှိရင်ဥတီပွားတို့ပေါ့နော်အဲ့ဒီရုပ်ထုတွေလည်းဒီမှာရှိပါတယ်ဒီမှာလာရောက်ပြီးတော့ပူဇော်ပသလို့လည်းရပါတယ်ကျွန်တော်တို့ဒီဟိန္ဒူဘာသာဝင်တွေတရုတ်ဘာသာဝင်တွေရဲ့ဒီနက်ကွန်တွေရဲ့အရှိမဆိုလို့ရှိရင်မြင်ရတဲ့မြင်ကွင်းရလည်းအရန်လှတယ်မြင်ကွင်းလေးပြီးလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်ချက်ခတ်ပင်ကြီးနဲ့ပြီးရင်ဒီနေရာကလည်းငါးစာကျွေးလို့ရတဲ့နေရာလေးပဲဖြစ်ပါတယ်ပြီးရင်ကျွန်တော်ခုနကအပေါ်ကနေပြီးတော့ဖူးရတဲ့ဒီရဟန္တာတွေဒေသစာတွေကြွနေတဲ့ဒီရုပ်ထုတွေလည်းဒီနားကနေပြီးတော့အနီးကပ်လာပြီးဖူးလို့လည်းရပါတယ်ကျွန်တော်တို့ဒီဇေဒီတော်ကြီးရဲ့ဝင်းထဲမှာဒီဇေဒီလေးတစ်စုလည်းရှိပါတယ်ဒီဇေဒီလေးရဲ့ဒီနေရာကနေပြီးတော့ဒီကြိုက်ကလော့ဖျားကိုလည်းဖူးလို့ရတယ်ဒီမှာအခုစင်တူတော်ကြီးအခုအသစ်တည်ထားတဲ့ဘုံတော်ပွင့်ဇာနာမုဒရာရဲ့ဒီရုပ်ရှင်တော်မြတ်ကိုလည်းဒီကဖူးရတယ်ဒီမှာကြိုက်ထီယိုဇေဒီလေးကိုလည်းဒီကဖူးရတယ်ပြီးတော့ဒီမှာငါးကန်ကိုလည်းဒီကနေပြီးတော့မြင်ရတဲ့မြင်ကွင်းလေးပဲဖြစ်ပါတယ်ဒီနေရာ view ကအရမ်းမိုက်ပါတယ်ကျွန်တော်တို့ဒီသမိုင်းဝင်ကြိုက်ကလော့ဇေဒီရဲ့ဝင်ချင်းရှေ့ဘက်မဟုတ်ညာဘက်နားလေးမှာဆိုရင်ဇေဒီလေးတစ်စုရှိပါတယ်ဒီဇေဒီရဲ့ရင်ပြင်တော်လို့ပြောရမှာပေါ့နော်ဒီနေရာလေးမှာဆိုလို့ရှိရင်အဘဘိုးအောင်ရယ်နောက်ပြီးတော့ရှင်သေဝိမထေရယ်ပြီးလို့ရှိရင်အဘအောင်မင်းကောင်ရယ်ဒီမှာရုပ်ထုတွေလည်းဒီမှာပူဇော်ထားတာတွေ့ရပါတယ်ဒီမှာလည်းလာရောက်ပူဇော်လို့လည်းရပါတယ်ပြီးတော့ဒီဇေဒီတော်လေးရဲ့ဘယ်ဘက်မှာဆိုလို့ရှိရင်ဒီမှာဘေဒင်ဟောကန်းတွေလည်းရှိပါတယ်ကျွန်တော်တို့ရဲ့သမိုင်းဝင်ကြိုက်ကလော့ဇေဒီတော်ဖျား blog လေးကတော့ဒီမှာပဲပြီးဆုံးပါပြီအဲ့တော့ကျွန်တော်တို့နောက်ထပ် blog တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube channel ကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့နောက်ထပ် blog တွေမှာဆက်လက်ဆောင်ပေးကြ